တဲ့င်းကောင်းရှိတယ်ဒါတော့မကသေးဘူးငါမှာပေါ့နော်ဒီလူနာတွေကိုယောဂပျောက်ကင်အောင်လက်တင်ပြီးဆွတ်တောင်းရင်လုပ်လို့ရတယ်သေတော့သူတွေကိုလည်းပေါ့နော်ဟိုတွတ်ထိလိုက်မယ်ဆိုရင်လူတွေကပြန်ပြီးတော့မှထလိုက်မယ်ဒါတော့မကသေးကောင်းကင်နိုင်ငံကနေပြီးတော့မီးကြောင်လုပ်ပြရမလားလုပ်ပေးနိုင်တယ်လို့ပြောမယ်ဆိုရင်အီမရှိတော့သားသမီးတွေဘလို့ပြန်ပြီးတော့မှတုတ်ပြန်မလဲဤလူပေါ့အဲ့လူကိုယုံကြည်မလားယုံကြည်မလားမရှိတော့လူတွေအကုန်လုံးစိတ်နှလုံးကိုတွတ်ထစ်သွားမျက်ရည်ကျသွားအောင်တရားတွေဟောနိုင်တယ်။ပြားနာတော့ယောဂါတွေမှာဝီချဲမှာရှိနေတော့ထလာပါလို့ပြောလိုက်မယ်။သေသောအမျိုးတွေကိုလည်းခေါ်လာခဲ့ပါဆိုပြီးတော့မှပြောလိုက်မယ်။အဲ့ဒီလူမျိုးကို جماعه တို့တွေယုံကြည်ရမလား။အဲ့ဒီလူမျိုးကိုကျွန်တော် جماعه တို့တွေလက်ခံရမလား။လက်ခံရမလားဆိုတော့ဒီကနေ့ဒီချိန်မှာဤလူကဘုရားသခင်စီကနေလာတော်သူလားဤလူကမှန်ကန်သောပျော်ဖဲဖြစ်ပါသလားဤလူကဘုရားသခင်ရဲ့စစ်မှန်သောအမှုတော်ဆောင်ဟုတ်မဟုတ်ကျွန်တော်တို့တွေဘလို့အားဖြင့်ခွဲခြားပြီးတော့မှသိမှတ်ကြမှာလဲဘလို့အားဖြင့်လစ်လာဒီနေ့ကျွန်တော်လစ်လာသွားမယ်စစ်မှန်သောဘုရားသခင်ရဲ့အမှုတော်ဆောင်စစ်မှန်သောဘုရားသခင်ရဲ့သားသမီးစစ်မှန်သောပျော်ဖဲတွေကဘလို့လူမျိုးလဲဆိုတာကိုကျင်းစာတွေကနေပြီးတော့မှအတိအလင်းပေါ်ပြထားတယ်။ပထမအဆုံးမိကူအနေနဲ့ကျန်းစာထဲမှာကျန်းစာထဲမှာနောက်ဆုံးသောခေတ်ကာလမှာနောက်ဆုံးသောအဖြစ်ပြက်တွေကိုကြိုတင်ပြီးတော့မှဟောပြောပွင့်ရန်အတွက်ဘုရားသခင်ရဲ့စင်ကျွန်းသောသားသမီးတွေကိုသတိပေးပွင့်ရန်အတွက်စစ်မှန်သောပျော်ပဲ့ပေါ်လာမယ်လို့ကျန်းစာထဲမှာကြိုတင်ပြီးဟောထားတာရှိပါသလားရှိပါသလားကြည့်ကြအောင်လေနော်တမန်တော်ခရီးနှစ်ငယ်18နောင်ကာလ၌လူမျိုးတကားတို့အပေါ်တို့ငါဤဝိညာဉ်တော်ကိုငါသွန်လောင်းမည်သင်တို့ဤသားသမီးတို့သည်ပျောဖက်ညံနှင့်ဟောပြောကြလိမ့်မည်ဟုတ်တယ်နောက်ဆုံးသောခေတ်ကာလမှာပြန်ကျွန်းသောအသင်းတော်မှာအပြသခင်သားသမီးကိုသတိပေးပွေးရန်အတွက်ပျောဖက်တွေပေါ်လာမည်ဆိုပြီးတော့မှပျော်ဖက်အမျိုးသားရောအမျိုးသမီးတွေရောနောက်ဆုံးတော့ခေတ်ကာလမှာဘာဖြစ်မလဲဆိုတာကိုလူတွေကသတိပေးပွေးရန်အတွက်ဘုရားသခင်ကသူ့ရဲ့ပျော်ဖက်တွေကိုရှိလာလိမ့်မယ်ဆိုပြီးတော့မှကြိုတင်ပြီးတော့မှပြောပြထားတယ်။အဲ့ဒါဆိုရင်နောက်ထပ်မိကွန်းတစ်ခုကဘုရားသခင်ကဘောနော်အကယ်၍ဒီပျော်ဖက်ပြောသောစကားသူ့ရဲ့အသင်းတော်မှာဒီဆုယေရှုကိုပေးမယ်ဆိုရင်ဤပျော်ဖက်ဟောပြောသောစကားဆိုသောဆုယေရှုတွေကအသင်းတော်မှာဘလောက်ဟောပါတော့ဒီအသင်းတော်မှာဟိုဖျားသခင်ဘာဖြစ်လို့ဤဆုယေရှုတွေကိုပေးတာလဲအထူးသဖြင့်ယောအေဖက်ခန်ကြီး၄အငယ်97မှာရှိသောဝိညာဉ်ဆုယေရှုပေါ့နော်ကြည့်ကြည့်အောင်လीနော်ဒီဂျမ်ဘိုက်ကိုဖတ်ကြည့်အောင်အေဖက်ခန်ကြီး၄အငယ်9ကနေ17ကိုပေါ့နော်ကျွန်မအချင်းချင်းပဲပေါ့နော်ရေးထားတယ်ဒီမှာဆိုတော့ခရစ်တော်သည်ဆုပေးတော်မူသည့်အတိုင်းငါတို့သည်ယေရှုတော်ကိုအသီးသီးကိုစီခံရကြသည်လူအချို့တို့ကိုတမန်တော်အရာ၌၎င်းတချို့တို့ကိုပျော်ဖက်အရာ၌၎င်းတချို့တို့ကိုသာသနာပြုအရာ၌၎င်းတချို့တို့ကိုသင်းအုပ်ဆရာအရာဆရာအရာ၌၎င်းခံထားတော်မူ၏ဆိုတော့ဝိညာဉ်ဆုယေရှုလို့ခေါ်တော်ပေါ့နော်ဒီလူလေးမျိုးကိုအသင်းတော်မှာပေးမယ်လို့ပြောထားတယ်ဆိုတော့တမန်တော်ပျော်ဖက်အသင်းအုပ်ဆရာဆရာတွေကိုခံထားမယ်လို့ပြောထားတယ်ဆိုဘာဖြစ်လို့ဒီဆုယေရှုတွေကိုအသင်းတော်မှာပေးထားတာလဲဘာဖြစ်လို့ပေးထားတာလဲ
အပကလေ်စန်အခာစရာတ်သောင်စာတ်ပောဖ်တ်ပောတမတောတ်သောမှာပေ်ရီ်ခပါလ်အပကလေ်စန်ခတောကိုတောကိုတိဆောင်ရ်သရှင်သူတိုကိုပြင်စ်ခြင်းလုံကစောပါဆလသလ်စောအသောကိုတိဆောင်တ်ခမာခုနလူတ်မလုအပလာသမတောတ်။ ဘလူလဲပျော်ဖက်တယ်တင်းအောင်ဆရာတယ်တန်းဆောင်သင်ပြီးတော့ဆရာတယ်လိုအပ်တယ်ဒါမကတည်းအဲ့လိုမျိုးပေးတဲ့အခါမှာတရားသခင်သားသမီးတွေဤဘေးတဲ့နေတာအထူးသဖြင့်ပေါ့နော်ဒီဖြစ်လာမဲ့အရာတွေကိုရှင်ဆိုင်နိုင်ဖို့ရန်အတွက်အဲ့ဒီဖျားသခင်သန့်ရှင်သူတွေကို preparation ပြင်ဆင်မှုတွေလုပ်ပေးတယ်လို့ဆိုလိုတယ်သူရဲ့သားသမီးတွေကိုပြင်ဆင်ဖို့ရန်အတွက်သန့်ရှင်သောသူတွေကိုပြင်ဆင်ဖို့ရန်အတွက် ဤကြံကျွန်းသောအသင်းတော်မှာနောက်ဆုံးသောခေတ်ကာလမှာအသက်ရှင်သောဖျားသခင်သားသမီးတွေကဒီဆုကျေးဇူးတွေကမရှိမဖြစ်လိုအပ်သောအရာတွေဖြစ်ပါတယ်အဲ့ဒါဆိုရင်ဒီကျမ်းစာခေတ်ကာလမှာတော့အသက်ရှင်သောသူတွေကအမှပျော်ဖက်လို့ပြောတဲ့အခါမှာပျော်ဖက်တော်များကယောက်ျားတွေပဲဟုတ်တယ်မဟုတ်လားပျော်ဖက်အေလိယားလောဖက်တို့လည်းဟေရှာယဘသူတွေရှိတယ်လဲ ပြောဖက်ယောလာယောက်ျားတွေပဲရှိတယ်မဟုတ်လားဆိုယောက်ျားတွေဝယ်ဖျားသခင်ကပျော်ဖက်အနေနဲ့အသုံးပြုခဲ့သလားဟုတ်လားမဟုတ်ဘူးမဟုတ်ဘူးမဟုတ်ဘူးဘာဖြစ်လို့လဲဆိုတော့ပျော်ဖက်ဆုကျေးဇူးကယောက်ျားတွေရောမိန်းကလေးတွေရောပေးတယ်ဘာဖြစ်လို့အတိအကျပြောနိုင်တယ်လဲဆိုတော့ကျမ်းစာထဲမှာမိန်းမရှိရောက်ကိုအသုံးပြုခဲ့တယ် လူကခင်ကြီးနေငယ်36ရှစ်မှာသခင်ခရစ်တော်မူဖွားလိုက်ခါမှာဒီဘိမန်တော်ထဲမှာပျော်ဖက်အန်နာလေအန်နာဆိုရလဲအန်နာပေါ့နော်အန်နာဆိုရလဲရှိတယ်ဒါမကတဲ့မေရီယံကိုလည်းပျော်ဖက်အနေနဲ့သတ်မှတ်ထားတယ်ဒီဘိုရာကိုလည်းပျော်ဖက်အနေနဲ့သတ်မှတ်ထားတယ်ဒါမကတဲ့ဘူးဟယ်ဒါဆိုတာကိုလည်းပျော်ဖက်အနေနဲ့သတ်မှတ်ထားတယ်ဖိလိပ္ပုရဲ့သမီးလေးယောက်ကိုသူတွေကအမျိုးသမီးတွေဖြစ်တယ် ဒါမှမဟုတ်ဒီဗန်ဂျလစ်တရားဟောနေသောပုဂ္ဂိုလ်လည်းမှာအဲ့မှာလည်းမင်္ဂလိရှိတယ်တမန်တော်ခင်ရဲ့23အငယ်8ကိုမှာဖျားသခင်ကအမျိုးသမီးတွေကိုလည်းအသုံးပြုပါတယ်အဲ့ဒါဆိုရင်ဖယားသခင်ရဲ့ကြံကျွမ်းသောအသင်းတော်မှာဒီဆုကျေးဇူးတွေကိုဘယ်လောက်ကြာကြာရရှိမှာလဲအဖက်ခင်ကြီးလေးငယ်73ဖတ်ရအောင်လေနော် ငါတို့ရှိသမျှသည်ယုံကြည်ခြင်းတို့၎င်းဖျားသခင်ဤသားတော်ကိုတည်ကျွမ်းခြင်းတို့၎င်းတညီတညွတ်တည်းရောက်၍ခရစ်တော်ဤပြည့်စုံခြင်းပမာဏအရက်တည်းဟုသောကြီးရင်သောလူဤအဖြစ်သို့ရောက်ကြသည်တိုင်အောင်ဖြစ်သည်။ဘယ်အချိန်ထိလဲ?ကြီးရင်တော်သူမွင့်ညင်ရရမှာရှင်းကျက်တော်သူတည်းအနေနဲ့ရောက်တဲ့အချိန်။တော့ယေရှုကြီးကအသင်းတော် ပေါ်မှာဘုရားသခင်ရဲ့သားသမီးတွေအပေါ်မှာဘယ်အချိန်ထိလဲဆိုတော့စီလုံးညင်ညွတ်မှုရှိတဲ့စီလုံးညင်ညွတ်မှုဒါမှမဟုတ်ခရိယန်အသက်တာမှာရင့်ကျက်မှုရှိတဲ့အထိဒါမှမဟုတ် of course it will be at the end of the time နောက်ဆုံးတော့ခေတ်ကာလအထိကိုဘုရားသခင်ကဆက်လက်ပြီးတော့မှပေးနေအောင်မှာအဲ့ဒါဆိုရင်ဒီစစ်မှန်သောပျော်ဖက်တွေကသူတို့ရဲ့ တင်စကားသူတို့ရဲ့အချက်အလက်တွေကိုသူတို့ရဲ့သတိပေးသောတင်စကားသူတို့ဘယ်ကနေရလာလဲဒီပျော်ဖက်တယ်လေပျော်ဖက်တွေပြောသောစကားကြီးတင်အချက်လက်သူတို့ဘယ်ကနေရလာလဲနေပေခန်းကြီးတဲ့အငယ်23ကိုကြည့်အောင်အကြောင်းမူကားအနာဂတ်စကားသည်လူအလိုအားဖြင့်ဖြစ်ပူသည်မဟုတ်ဘုရားသခင်ဤသက်ရှင်သူတို့သည်သက်ရှင်သောဝိညာဉ်တော်ဤတိုက်တွန်းတော်မူခြင်းကိုခံရ၍ဟောပြောကြ၏ ပေပျောဖက်မှာသူရဲ့ထင်မြင်ချက်နဲ့သူမလာဘူးအထူးသဖြင့်ဝိညာဉ်ရေးရာကိစ္စနဲ့ပတ်သက်ပြီးတော့မှလူတွေကိုပျော်ပြသွားခါမှာသူရဲ့မမလာဘူးဆိုတော့သတင်းစကားကိုသူဘယ်ကရရဆိုသခင်ခရစ်တော်ကနေသခင်ခရစ်တော်ကသူတို့ဘယ်လိုပေးရလဲသန့်ရှင်သောဝိညာဉ်တော်ဖခင်ကနေတဆင့်ဤလူတွေကိုသတင်းစကားကိုပေးပါတယ်အဲ့ဒါဆိုရင်ဘုရားသခင်ကပျော်ဖက်တွေကိုစကားပြောသောအခါမှာဘယ်လိုပုံဘယ်လိုနည်းနဲ့စကား
chan khan yi san ne ange chao shit du phat yang le no tin do twin pyo phe shi lin nga thara phya thi tho tu nai thu san do yu pa yong a phin ko ko pya mi
သောမဟောအိမ်မက်အားဖြင့်ပြတိတ်ပေးမည်ကိုတိုင်ကိုကြားထင်ရှားစွာပြတိတ်ပေးမည်သူသည်ထာရပြာ၏ပုံတံတန်ကိုလည်းမြင်ရမည်ဆိုတော့ဘာအရာလေးခုကိုဘုရားသခင်ကအသုံးပြုပြီးတော့မှသူရဲ့ပျော်ဖက်တွေကိုတည်င်းစကားတွေကိုပေးတယ်လဲရှူပါယုံအားဖြင့်ယူပါယုံအားဖြင့်သူရဲ့ပျော်ဖက်တွေကိုစကားပြောတယ် နောက်တစ်ခုဘာဖြစ်လဲအိမ်မက်အားဖြင့်နောက်တစ်ခုဘာဖြစ်လဲကိုတိုင်ကိုကြား face to face မျက်နှာချင်းဆိုင်တွေ့ပြီးတော့မှစကားပြောချင်အားဖြင့်ယူပါယုံအထူးသဖြင့်ပေါ့နော်ဒီဗျာဒိတ်တည်င်းစကားတွေကိုကြိုတင်ပြီးတော့မှဖော်ပြထားပေးတယ်အဲ့ဒါဆိုရင်ခုနကတော့ဒီပျော်ဖက်တွေယူပါယုံရတဲ့အခါမှာအေးပျော်ဖက်တွေအိမ်မက်မက်တဲ့အခါမှာအေးရောဒီပျော်ဖက်တွေဖျားသခင်နဲ့မျက်နှာချင်းဆိုင်တွေ့တော့အခါမှာသူရဲ
chok ta de ba a pin ti nai de le ba a pin ti nai de le jiao den yi la den yi la pi yo phe ka yu pa yong de ya de ai met de ya de so tu yu pa yong ya de kha ma ti ya khan na ku de ba le phit twa de le lit la jiao den yi la khan yi 30 ne shi ma ba pyo tha de le yu pa yong ko myin ya lin khon a yoe ywe myet na pye le ko nai a swan 30 a le ma shi phit le yi dan yi la pyo phe ji yu pa yong ya la do kha ma tu ga a in ni yo ne bro chi khwe twa bi lo ma phit le khana kwa lo ma a in ni ma shi do lo tu khan sa ya de ha de no chan sa de ma mat tan tin tha de na de khu ji ya dan yi la khain 30 nge 18 19 ma now depend lu the dan shi do tu di la ywe nga ko hlan ni to le a pe bi lin a lon chi at do tu ma chao ni ngain tet chin shi ba si အားရှိလောခွန်အားနှင့်ပြည့်စုံစေဟုဆိုပြီးထို့သောဆိုပြီးမှခွန်အားကိုငါရ၍ဖျားသခင်ဤကျွန်ုပ်ဤသခင်မိတ်တော်မူပါအကျွန်ုပ်ကိုခွန်အားပေးတော်မူပြီးဟုလျှောက်လေ၏ဆိုတော့ဒန်ယေလကခုနတော့ကသူယူပါယုံရတဲ့အခါမှာအားအင်းတွေချင်းရွဲ့သွားပြီးတော့မှလုံးဝခဏကိုမလုံနိုင်သောအချိန်တွေမှာအဲ့အားအင်းတွေဘယ်ကနေသူပြန်ရလာတာလဲလူတတန်ရှိတော်လူကသူ့ဘာလဲသူ့အားပြန်ပေးတယ်ပြောချင်သူရရှိတော်အားအင်ကရေတောက်လို့ရတဲ့အားအင်လားစေတောက်လိုက်လို့ရတဲ့အားအင်လားဒီခုခုစားလို့ရလားရလိုက်တဲ့အားအင်လားမဟုတ်ဘူး supernatural the power မဟုတ်ဘဲနဲ့သူ့ကိုတို့ချပြီးတော့မှသူ့ကိုခွန်အားနဲ့ပြန်ပြီးတော့မှပြည့်စုံစေတယ်ခွန်အားကိုငါကိုပေးတော်မူပြီဆိုတော့သူရတဲ့ခွန်အားကသူ့ကိုလည်းလောလောခုခုလောလောရလိုက်တဲ့အင်အားမဟုတ်ဘူးရှင်းလားမသိဘူး။နံပါတ်1အာအင်းနဲ့ယော့သွားတယ်။အဲ့ဒီအာအင်းကိုပေးနိုင်တာကလည်းတဘဝနဲ့ရတော့အာအင်းမဟုတ်ပြောချင်တာကတဘဝကိုလွန်ဆန်ပြီးတော့မှသူရလိုက်တဲ့ခွန်အားဖြစ်တယ်။နံပါတ်3ဒေလခရင်30ငယ်18မှာယခုပင်အကျွန်ုပ်ကိုနိုင်ခွန်အားအလင်းမရှိပါအကျွန်ုပ်အသက်လည်းကုန်ပါပြီဟုငါရှစ်မှာရက်နေတော့သူအားငါရှောက်၏။ပြာဒိတ်ဒီဒန်ယေလပျော်ဖက်ကြီးကသူယူပါယုံရတဲ့အခါမှာခွန်အားချင်းမဲ့သွားတဲ့အခါမှာသူအသက်တောင်မရှိတော့ကျွန်ုပ်အသက်လည်းကုန်ပါပြီလို့ပြောတယ်လုံးဝသူအသက်မရှိတော့ရှင်းလားမသိဘူးယူပါယုံရနေတဲ့အချိန်မှာအသက်မရှိဘူးအားအင်းတွေယော့သွားတယ်အဲ့ခွန်အားကိုလည်းတဘဝမဟုတ်ဘဲနဲ့တကယ့်ကိုအထက်ကနေပြီးတော့ပေးသောခွန်အားနဲ့သူရရှိတယ်နောက်တစ်ခုဒေလခိုင်းတဆယ်ငယ်16မှာဘယ်လိုပြောထားသလဲထို့အခါလူသားကြီးသဒံရှိတော်သူတူဦးသည်ငါနှုတ်ကိုလက်နှစ်တွတ်လေငါသည်နှုတ်ကိုဖွင့်မြေပြောသောအခွင့်ကိုရပြီလေဆိုအဲ့လိုမျိုးအာအင်းနေမရှိဘူးသူ့တော်ထီးတယ်တော်ထီးတဲ့အခါမှာဘာဖြစ်လဲအာအင်းနေပြန်ပြီးရလာတယ်ရတဲ့အခါမှာသူစကားပြောနိုင်သလားယူပါယုံရသောအခါမှာစကားပြောရသောအခွင့်ရရှိတယ်နောက်တစ်ခုဒေလခင်ကြီးတဆယ်ငယ်ငါးနဲ့ရှစ်ကိုကြည့်မယ်ဆိုရင်ပေါ့နော်။ဘာပြောထားဆိုယခုပင်ကျွန်ုပ်ခွန်အားမရှိအကျွန်ုပ်အသက်လည်းကုန်ပါပြီဟုငါရှစ်မှာရက်နေတော်သူအားငါရှစ်မှာရက်နေတော်သူအားငါလျှောက်လေ၏ပြောချင်တာကသူဘာပြောချင်တာလဲသူယူပါယုံရောက်နေတော်အချိန်မှာဘင်းနာပတ်ဝန်းကျင်တန်တဲ့လူတွေတန်တဲ့လူတွေဘင်းနာလေးဘာဖြစ်နေဆိုတာသူမသိဘူးသူမသိဘူးနောက်တစ်ခုကဘာလဲဆိုတော့တော်လျာကျန်ကဲ24အငယ်လေးမှာဘာလို့ဆိုမျက်စိဖွင့်လျက်အနန္တတကောရှင်ဤယူပါယုံကိုမြင်၍ဖျားသခင်အမိတ်တော်ကိုကြားတယ်လို့ပြောတယ်
So piyo phe de ga blu myo yu pa yon ya da le. Nyet si pwe ni de. Nyet si pwe ni de. Habre no, nyet si pwe ni de saka le pyo lo ya de. Okay. So piyo phe de yao ga yu pa yon ya bi so yin kuna ro a a che pa na che le. Chao che tu kana ku ye. Bo bo no di piang le mu de twe ya de. So di kuna ro a bo no di sit man do piyo phe de yao ga vision yu pa yon ya do a ka ma. Kuna ro a I a che chao che sa long a ta ka de phit chin ma phit lai me. Shin la ma de yo. Chinelle no de chak kusa long ga wa bo no de che de phit chin ma phit lai me. Do do de khu bi de khu bo no mo lo shin le ai chak khu de ga ne bi lo ma de khu khu de chain le ma be phit da myo phit lai me. Now ta me gon de khu ga လူတွေကိုအံ့ဩဖွယ်ရနမိတ်လက္ခဏာတွေပြနိုင်တယ်သက်တည်းပြနိုင်တယ်ဖျားနာတဲ့သူတွေခြေတော့မကောင်းတဲ့သူကိုလည်းထပြီးတော့မှဟိုပါဘောနော်ထနိုင်အောင်လုပ်နိုင်တယ်ဟိုဘာသာစကားအမျိုးမျိုးနဲ့စကားပြောနိုင်ပြီးတော့မှလူကိုတိုးလိုက်တဲ့ခါမှာလက်ချအောင်လုပ်နိုင်တယ်ဒါတွေအကုန်လုံးကဖျားသခင်စီကလာတော့ပျောဖက်တွေကအံ့ဩဖွယ်ရနမိတ်လက္ခဏာလုံနေတယ်ဆိုတာကိုဒီပျောဖက်ကဘောနော်စစ်မှန်တော့ပျောဖက်လို့ယုံကြည်လို့ရသလားစစ်မှန်တော့အမှုတော်ဆောင်လို့ယုံကြည်လို့ရသလားဘယောဖက်အနေနဲ့လက်ခံလို့ရသလားကြည့်ကြည့်အောင်ဗရိတ်ကျန်ငယ်16ငယ်14မှာနမိတ်လက္ခဏာတို့ကိုပြတော့နတ်ဆိုဤဝိညာဉ်ဖြစ်သည်နမိတ်လက္ခဏာကိုအာကိုပြီးတော့မှယုံကြည်ချက်ကြီးဘောနော်တည်ဆောက်ခြင်းနဲ့ဆိုတော့တည်တည်ထားကြပါဘာဖြစ်လို့လဲဆိုတော့နတ်ဆိုတွေကအဲနမိတ်လက္ခဏာတွေကိုအသုံးပြုပြီးတော့မှအလုပ်လုပ်ကြတယ်ဆိုတော့နမိတ်လက္ခဏာတွေအများကြီးကိုလုံနိုင်တိုင်းပြနိုင်တိုင်းစစ်မှန်တော့ပျော်ဖက်တယ်မဟုတ်ကြပါဘူးမဟုတ်ကြပါဘူးဘာဖြစ်လို့လဲဆိုတော့ဒီခုနတော့ဒီတကိုးတွေကဘယ်ကနေလာနိုင်တယ်လဲစာဒန်စီကနှစ်ဆူစီကလည်းလာနိုင်တဲ့အရာဖြစ်တဲ့အတွေ့အကြုံပဲဖြစ်တယ်လေနော်โอเคအဲဆိုရင်နောက်ထပ်မိကွန်းတစ်ခုကဒီနောက်ဆုံးတော့ခစ်ကာလမှာကျမတို့အန်ဒီအများကြီးရှိတယ်ဟုတ်တယ်ဟောဟိုဘေးအန်ဒီရဲ့ဘေးနာပုံကျင်ကနေပြီးတော့အသက်ရှင်တော့သူရဲ့သားသမီးတွေသခင်ခရစ်တော်ကဘာဒီသတိပေးထားတယ်လဲမတ်သက်ခင်24ငွေ24ကိုကြည့်အောင်အကြောင်းမူကားခရစ်တော်၏အယောင်ကိုစောင့်တော်သူနှင့်မိဆာပြောဖဲ့တို့သည်ပေါ်လာ၍ရွေးချယ်တော်သူတို့ကိုပင်လက်ဖြားနိုင်လေလက်ဖြားလောက်အောင်ကြီးစွာသောနမိတ်လက္ခဏာအံ့ဖွယ်သောအမှုတို့ကိုပြကြလိမ့်မည်သခင်ခရစ်တော်ကကျွန်ုပ်တို့ကိုသတိပေးထားတယ်ပြောဖဲ့ဘာသူလဲခရစ်တော်ရဲ့အယောင်ကိုစောင့်တော်သူနှင့်မိဆာပြောဖဲ့တယ်ပေါ်လာလိမ့်မယ်အဲ့ဒီမိစ္ဆာပျောဖက်နဲ့ခရစ်တော်ရဲ့အယောင်ကိုဆောင်ဆောင်နေတော့သူနှစ်ယောက်ကပူးပေါင်းပြီးတော့မှလူတွေကိုဘာလို့မလို့ပြောထားသလဲလူတွေကိုလှည့်ဖြားလိမ့်မယ်လူတွေကိုလိန်စားလိမ့်မယ်ဆိုပြီးတော့မှပြောထားတယ်အဲ့ဒီမှာလူများစွာသောသူတွေကလက်ဖြားခြင်းကိုခံရပြီးတော့မှကယ်တင်ခြင်းဆုံးရှုံးလိမ့်မယ်လို့ကျမ်းစာတွေကနေပြီးတော့ဒီကိစ္စကကျမတို့သိတ်ချတဲ့အတွက်ကြောင့်သတိပေးထားတယ်အဲ့ဆန်ကြည့်ကြအောင်လူတယောက်ကကိုကိုပျောဖက်လို့ပြောတယ်ဒီပျောဖက်ကစစ်မှန်တော့ပျောဖက်လားမာရင်းတော့ပျောဖက်လားဆိုတာကိုကျမတို့ဘလို့အားဖြင့်ဆုံးဖြတ်ချက်ချကြမှာလဲဟေရှာခန်ကြီးရှေ့အငွေ20ကိုကြည့်အောင်တရားတော်ကို၎င်းတသက်ခံတော်မူချက်ကို၎င်းနားထောင်ကြကုန်သူတို့ပြောသောစကားသည်နှုတ်ကပတ်တော်နှင့်မညီလင်သူတို့၌အာယုံမတက်သည်ဘလောက်ပဲဟောပြောရတယ်ကောင်းနေပါလေ conference ဘလောက်ပဲကျင်းပလို့လူတွေအကုန်လုံးက hallelujah အော်နေပါစေသူတို့ပြောတော့ရသူတို့သွန်သင်တော့အရာပြီးဘုရားသခင်နှုတ်ကပတ်တရားတော်နဲ့မကိုက်ညီဘူးဆိုရင်ကျင်းစာဘာပြောထားသလဲသူတို့နိုင်အလင်းတရားအကုန်လုံးမရှိသေးဘူးမရှိသေးဘူးလို့ပြောပြထားတယ်သူတို့အသက်ရှင်နေသောအရာသူတို့ဟောပြောနေသောအရာအကုန်လုံးကကျင်းစာနဲ့မကိုက်ညီဘူးဆိုရင်ဒါတေချာတယ်မာယွင်းသောပျော်ဖက်ဖြစ်တယ်ဆိုတာကိုအတိအကျပြောလို့ရပါတယ်အဲ့ဒါဆိုရင်ကျင်းစာထဲမှာမာယွင်းသောပျော်ဖက်ဒီကိုဘယ်လိုအားဖြင့်ထောက်ပြနိုင်တယ်လဲဆိုပြီးကျင်းစာထဲမှာအထောက်ထားနဲ့ပြထားတာရှိသလားရှိတယ်ကြည့်ကြည့်အောင်လေနော်ဒီကြတာရှိတာပေါ့တရားဟောရကျမ်းခင်း78အငယ်30စနစ်မှာပြောထားတယ်လေကြည်အောင်သင်တို့တွင်မိမိသားသမီးကိုမိဖြင့်ပူဇော်တော်သူဖြစ်လက်တန်းသောအမှုကိုကိုညံနှင့်ဟောပြောတော်သူကာလဘေးတွင်ကိုကြည်တော်သူမကောင်းသောအတက်ကိုပြုစုတော်သူ
piusa atatodu, nasone pandodu, waisa atago, piusu dodu, ludego, memian dodu, the zonte yam yamashia, todo, puta dodu, pandogo, tarapia, sasho yunsha domi, to sasho yunsha pedo, mumia doza, the ipiatkin tarapia di, tolumio dogo, then she ma, nin tau domu e. Jensaga papio tadale. My window to the go, my pillar to the amuvo go, gunyan, hop your dodo. Now, your mala, by your pega, gunyan, go timmy, check the dom on the baby. Though the queer timmy, check, pillar, may yago, queer yen, hop your knee, though to go, pay the king of your talent. Then you don't must say so, young sharp way, Peter Lupio. Now, my garden, my bedding, go, jido, do, my gondo at the go, pusa, do, sonny, now, my garden, waste at the go, pusu, do, do, ne, lose, go, thorough, mammy, and do, do, piatkin, fable, my young shadow, a chinny, pitter. Titian, the needy tema, bedding, lecanadi, read the domina, young, you goza, daddy, ho, sayadi, zoo, do, daddy, ho. Darmagabu, Ludid in a setter, Pidoma, Winnie Digo, Cornine, Sura Ludid Ronimago, Ludigo. They be drop Yabi Zade, Hollywood, Mam Yoshin's a guide, Mio no, Yai Yai Zade. How the ho? Darmagabu, Winnie go Cornine, Subidoma, Jacan in a Lolo Dodule, she de. Darmagabu, Sunday. Near Naga by the Pimeles, Subidoma, Babidoma, Fitz and Diacama. คุณน่ะเราอ่ะซ้องเลยดิโลไม่ปิ๊ดซ่าอะမျိုးသမီးတို့ตั้วပြီးတော့มาเมโกนี่เมจ๋าတယ်ดาวมากะนี่ကိုเยရရတယ်ဇာတယ်เยရရတိုင်တိုင်တိုင်လောက်ပါတိုင်တိုင်တင်ပါတိုင်တိုင်လောက်ပါဆိုပြီးတော့มาอนาคตကိုကောင်းတဲ့ဘက်မှာပြောင်းလဲခြင်လုံးလို့လူတွေကိုလုံနေကြတယ်ဆေးဥမာလောက်တော့တွေးနေကြတယ်ဒါသမီးတအားဒီခါနေ့ချိန်နေမှာဖြစ်တဲ့ခါမှာဗမာပြည်ကနေပြီးတော့มา โฮเสียซีโกตั้วบาโฮเสียโกดิโลดิโลเลิกคายบาสุบิโดมาลุกลุกจะคายจ้าเดทาวมะกะเตบูวิญญีนดิกะบะเปียวทาเลยซอลูดิเนเอสุบิโดมาโฮวิญญีนบัวเนาะดิวิญญีดิโคคายเดสุบิโดมายงจีโกซาเดลูดิอะญาญีชีเดเมม่าออยอกจายอมอเสียเดอะญาญีชีเดเมียตั้วเปียนคุณน่ะรองอะมายวินตั้วเปียวแพดดิกะลูดิดิเนเสตวยตะจ้าเด လူသည်သေသောသူတွေရဲ့ဝိညာဉ်တွေနဲ့သူတို့ကအလုတ်လုတ်တက်ကြတယ်ဆိုတော့ကျမ်းစာတွေကအတိအကျဖော်ပြထားတယ်လူသည်ကစကားမပြောတော်တော်ဘူးလူသည်ကအသက်ရှင်သောသူနဲ့လာပြီးရောရောနောနောမနေဘူးဆိုတာကကျမ်းစာကအတိအကျဖော်ပြထားပါတယ်အကယ်၍များအဲ့ဒီဝိညာဉ်ကစကားလာပြောတယ်ဝိညာဉ်ကစကားလာပြောမယ်ဆိုအဲ့ဒီဝိညာဉ်ကလေကောင်းကင်တမန်တွေဥပမာပေါ့နော်ဒီ စာနာမနာရဲ့နောက်လိုက်ကောင်းကင်တမန်တွေနတ်ဆိုတွေပဲဖြစ်ပါလိမ့်မယ်အဲအကြောင်းလို့မိတ်ဆွေတို့ကြည့်ကြအောင်ဗျာဒိတ်ကျန်ကင်ဆက်ချောင်းရဲ့ဆက်သုံးဆက်လေးမှာမပြောထားသလဲထိုအခါငကိုင်းခန္တွင်ထဲကလကောင်းတာယိတ်ခန္တွင်ထဲကလကောင်းမိတ်စာပျောဖဲဤခန္တွင်ထဲကလကောင်းဘာကောင်ကဲ့သို့သောညဉ့်ညူသောဝိညာဉ်သုံးပါးထွက်တည်ကိုငါမြင်၏နမိတ်လက္ခဏာကိုပြသောဗာလဲနတ်ဆိုဤဝိညာဉ်ဖြစ်
ားတွေကြည့်ပြီးတော့မှနှစ်ခတ်တည်းပါပေါ့နော်ဗေဒီနေကိုတွဲချက်ပြီးတော့မှမလုပ်တယ်လဲသူတွေကလူတွေနဲ့စကားပြောတယ်ဒါကဖယားသခင်ကသူ့သားသမီးကိုဒီလိုနီးနဲ့ဘတော်မှစကားမပြောပါဘူးတရားဟောရခြင်းငယ်78ငယ်စနစ်မှာထို့သောပြုတ်တတ်သောသူအပေါင်းတို့ကိုသာရဖယားဘာဖြစ်လဲဆဲရှောယွန်ရှာတော်မူ၏ဖယားသခင်အရင်ကိုယွန်ရှာတယ်အဲ့ဒီလူတွေကဘုရားသခင်ကျမတို့ကိုအဲ့ဒီကလူတစ်ဆင့်စကားပြောမယ်မထင်နဲ့အဲ့ဒီလူတွေကောင်းကင်နိုင်ငံတော်ဝင်စားရမှာမဟုတ်ဘူးလေနော်ကဲအဲ့ဒါဆိုရင်နောက်ထပ်မိကွန်းတစ်ခုကစစ်မှန်သောပျောဖရဲ့အလုတ်အလုတ်ကအသင်းတော်ကိုအလုတ်အကျွေးပြုဖို့အတွက်လားမဟုတ်လို့ရှင်မယုံကြည်သူတွေကိုအလုတ်အကျွေးပြုစုဖို့အတွက်လားပြောကြမယုံကြည်သူတွေအတွက်အလုတ်လုပ်ဖို့အတွက်လားစစ်မှန်သောပျောဖရဲ့အလုတ်ကအသင်းတော်ဘုရားသခင်ရဲ့လူတွေကိုအတွက်အလုလုတာလားမယုံကြည်တဲ့လူတွေအတွက်အလုလုတာလားလို့ဖြစ်မလို့ထင်တယ်လားမယုံကြည်တဲ့လူတွေအတွက်
young chile lude dread. They got can you sell it and a cinema? Pay your pet, beauty, a mumuga. May young chido to do a poop, mahobu. Young chido to do a poop, chitta. So pay your pay yet a loga. Pay out the king with young chida, father me to go. Mankando lung will bobo and dread chitta. May young chida lude about our bonardi. Oh, pay out my young chida lude. Piazkin. But your pedal may only tell you a poor mahobuli, no? Now tell me, Gunguga, Jansaga, a young wishinder. Pay out the king, yeah. Pay out the king, yeah, dee bona, but your peg and listen, bid off the dinza gaga, the cardly dalo shin, ludi, dalo, gauntima, gauntly man. Dodo. Pay out the king, not three a thin or go. But your pet beat harder, ye you had said, but your pet cigardiga. But there's a three a thin dogo, Buzu boy and a thin dogo, detong boy and drebbe, pipare. And I saw ye. Now tell me, Gunga, now some no kicker lama, she the piada king a thin doma, but your pet, beautiful cigar, but your pet suji zuga, she o mala. She mala. She mala. Demijiang. So now some no a thin doga, pay a ted in a gany male. Tomorrow, Lila Kere, Nelson do attendoga, Edi Naya thumbs a shigan in the tongue, goes a shijama, the year when Percy Tado attendo on in air, yet did some machido attendo piame. The tongue goes a ship couldn't not buy my poor Barbara Mathana long ago, low door attendo pite. That the money ubo bawe, pinato seba, a gong longo, lie shall do attendo pite. So Jesus to the big whip by your pet, your the cigar, wanna, the winning so Jesus net, be wado. ပြောချင်တာအဲ့ဒီအသင်းတော်မှာပျော်ဖက်ရှိလိမ့်မယ်နံပါတ်6ကောင်းကြီးတမန်သုံးပါးသတင်းစကားကိုသွန်သင်ဟောကြားသောအသင်းတော်ဖြစ်တယ်လို့ကျမတို့ဗျာဒိတ်ဟောပါတော့လေ့လာခဲ့တယ်လေနော်ဗျာဒိတ်ကျန်တယ်မှာအဲ့ဆိုရင်အရေးကြီးသောအရာကနောက်ဆုံးသောကိကာလမှာအသက်ရှင်သောကျင့်ကျင့်သောဘုရားရှင်ရဲ့သာသမီအကုန်လုံးကခုနတော့6ချက်စလုံးနဲ့ပြည့်စုံရမယ် ပါပါဝင်လေပျော်ဖက်ပြုသောစုကျေစုအဲ့ဒီအသင်းတော်မှာပျော်ဖက်ရှိကိုရှိရမယ်တော့ကျင်းစင်းတော့အသင်းတော်မှာပျော်ဖက်ရှိကိုရှိရမယ်လို့ကျင်းစားထေကနေဖော်ပြထားတယ်အဲ့ဒါဆိုရင်သင်ကကြံကျွန်းသောအသင်းတော်မှာဝင်ရောက်လာသောအခါမှာဝင်ရောက်လာသောအခါမှာအဲ့ဒီဝိညာဉ်စုကျေစုပျော်ဖက်ရှိသွဲပျော်ဖက်ပြောထားသောစကားတွေရှိတယ်ဆိုရင်သင်ရဲ့အဲ့ဒီစကား ပျော်ဖက်ကရှိတဲ့အတွက်ကြောင့်ပျော်ဖက်ကပျော်ထားသောစကားတွေကိုယုံကြည်လက်ခံတဲ့အခါမှာသင်ရဲ့အသက်တာမှာပါတယ်ပြန်ပြောမယ်နော်မိကွန်းပြန်ပြောမယ်နောက်ဆုံးတော့ခေတ်ကာလမှာကြံကျွန်းသောအသင်းတော်ထက်ကိုသင်ဝင်လာသောအခါမှာအဲ့ဒီအသင်းတော်ကပျော်ဖက်ရှိတယ်ပျော်ဖက်ရှိသောစာပေတွေသတင်းစကားတွေကိုသင်လက်ခံလိုက်သောအခါမှာသင်ရဲ့အသက်တာမှာပါတဲ့ရမှုတွေရှိမှာ အဖက်ကညီလေးငယ်14ကိုကြည့်အောင်အကြောင်းမူကသူတပါးတို့သည်လူပရိယံနှင့်အပြည့်သို့သွေးဆောင်ခြင်းကလက်ပြပြောဆိုသဖြင့်ငါတို့သည်နောက်တစ်ဖန်ခတ်သိမ်းသောဩဝါဒလေတိုက်၍ဖယောဖယဲလွင့်သွားသောသူငယ်မဖြစ်ပဲလျက်ဘာလို့ဆိုလိုတာလဲကျမတို့တွေဝိညာဉ်ရေးရမှာသူများပြောဟုလိုလိုက်ရုံသူများဒီလိုမျိုးပြောဟုလိုလိုက်ရုံတာမျိုး It will anchor you spiritually. A thin doma, but your pet buta, but your cement, but your pay, sardi, cement, but your pay, lamp ya muta, thin light shouters, and thin ya winnie yama, kind merely me. You will no longer be uncertain. Thin ya yum chichema, thin ya. Say so we so what, pitam you, but doma me piambo. Thing a young ji chat a gong longa, and near them be, dee near be doma, kind mind a lame. Gabama, thin bebeshi, benia beya yang, thin a young ji chick up, but doma, majaya, boosurago, your tin pipare. Damaga, they will shimpolu gayo, digo can ye, sending a digan a sashima, popiatare. The king crypto piaga, dee winning so jizugo, a thin doma, be de a kama. Daga a thin doma, machine appeared lu ato, a ya to coop
ဘာဖြစ်လို့လဲဆိုတော့ဒီဝိညာဉ်စုကျေစုရှိတဲ့အတွက်ကြောင့်အသင်းတော်ကိုပို့ပြီးတော့မှအကျိုးရှိစေမယ်ဆိုပြီးတော့မှရှင်ပေါလုကလည်းကြိုတင်ပြီးတော့မှပြောပြထားပါတယ်။ဣသေလခေခါလာကာလာတောင်ကလူတယောက်ကဘုရားသခင်စီကနေပြီးတော့မှတခုခုသီးချင်တယ်ဆိုရင်သူတို့ကလူတယောက်ကိုသွားပြီးတွေးကြတယ်။အဲ့လိုသွားပြီးတွေးတဲ့အခါမှာဘယ်လိုပြောသလဲဆိုတော့ဓမ္မရာဆိုရင်ပထမဆက်ဆောင်ခရီးကိုငယ်ကိုမှာရှိကလာ၌ဣသေလအမျိုးသားတို့သည်ဘုရားသခင်ကိုမေးမြန်းခြင်းကသွားမည်ဟုအကြံရှိလင်မြင်သောသူထံသို့သွားကြစို့ဟုဆိုတတ်ကြ၏ပယောဖဲဟု၍ယခုခေါ်သောသူကိုရှိကလာ၌ဘာလို့ခေါ်တယ်လဲမြင်သောသူဟုခေါ်ကြသည်အရင်ခေတ်တော်ကပယောဖဲကိုဘလို့ခေါ်တယ်လဲမြင်သောသူမြင်သောသူကဘာကိုဆိုလိုတာလဲပယောဖဲတွေကကြိုတင်ဖြစ်လာမယ့်အရာတွေကိုအနာဂတ်ကိုကြိုတင်ပြီးတွေ့တော်သူလို့ခေါ်တယ်သတ်မှတ်ထားတယ်ဆိုတော့မျက်စိကဘာကိုဆိုလိုတာလဲမျက်စိကခုနတော့ပေါ့နော်ပယောဖဲပြုထားသောစကားတွေကိုဆိုလိုတယ်ဖြစ်လာမယ့်အနာဂတ်တိကျမှာကြိုတင်ဖော်ပြထားသောအရာကိုဒါမျက်စိမြင်တာလို့မြင်တယ်လို့ဆိုလိုခြင်းဖြစ်တယ်လေနော်အဲ့ဒါဆိုရင်ပယောဖဲပြုသောစကားပြောပြချွတ်တင်ဟောပြသောဤစကားတွေကအသင်းတော်အတွက်ဗာနဲ့ခိုင်နိုင်ထားတယ်လေအသင်းတော်ရဲ့မျက်စိအနေနဲ့ခိုင်နိုင်ထားတယ်ဆိုတော့အသင်းတော်မှာဒီဝိညာဉ်စုကျေစုအထူးသဖြင့်ပြောပြပြုသောစကားများနဲ့ပြည့်ဝသောဒီစုကျေစုဘောနော်ရှိပြီဆိုရင်အသင်းတော်ကဘယ်အခြေအနေမှာရှိမှာလဲဘယ်အခြေအနေမှာရှိမှာလဲအသင်းတော်မှာအသင်းတော်မှာဝိညာဉ်စုကျေစုအထူးသဖြင့်ပယောဖဲပြုထားသောစုကျေစုမရှိဘူးဆိုအသင်းတော်ရှင်ဘယ်လိုဖြစ်မှာလဲအသင်းတော်ကကန်လိုက်မယ်မျက်စိမရှိရင်ဘာဖြစ်သွားမလဲကန်သွားလိုက်မယ်အဲ့ဒါကိုသခင်ခရစ်တော်ကအဲ့ဒီအန္တရာယ်ကိုသူဘယ်လိုဖော်ပြထားတယ်လဲဆိုတော့မတ်သခင်15ငယ်14မှာလူကန်းချင်းတူးကိုတူးလမ်းပြလင်နှူးတို့သည်တွင်ထဲသို့ကြားလိုက်မည်ဟုမိတ်တော်မူအသင်းတော်မှာမျက်စိမရှိဘူးအသင်းတော်မှာပယောဖဲကြွတင်ပြုတ်ထားသောအရာဟောပြောထားသောသတင်းစကားမရှိဘူးဆိုရင်အသင်းတော်ကဘာဖြစ်သွားမလဲတွင်းထဲကိုကြားလိုက်မယ်ရိုက်လဲသွားလိုက်မယ်အဲ့ဒါဆိုရင်ဘုရားသခင်ရဲ့အသင်းတော်မှာဘုရားသခင်ရဲ့ကြွင်ကျင်းသောအသင်းတော်မှာဝိညာဉ်စုကျေစုအကုန်လုံးဘုရားသခင်ပေးထားသလားပေးထားသလားတကယ်ပေးထားတယ်ကျမ်းစာတွေကနေပြီးတော့မှအသေးအချာဖော်ပြထားတယ်တစ်ကောခန်းကြီးတဲ့အငယ်ငါးရှစ်မှာဇမတော် get ဖတ်ကြအောင်လေနော်ဒီမှာသင်တို့ဒီခရစ်တော်အားဖြင့်အရာရာ၌နှုတ်သက်တိညံသက်တိအပေါင်းနှင့်ကြွယ်ဝပြည့်စုံကြသည်ဖြစ်၍ယေရှုခရစ်အားဖြင့်သင်တို့အားပေးတော်မူသောစုကျေစုတော်ကိုငါထောက်၍သင်တို့အကြောင်းကြောင့်ငါ၏ဖျားသခင်ယေရှုတော်ကိုအစစ်မပြတ်ချီးမွမ်း၏ထို့ကြောင့်သင်တို့သည်ငါတို့သခင်ယေရှုခရစ်၏ပေါ်ထွန်းတော်မူခြင်းကိုမျှော်လင့်၍နေ့စဉ်စုတော်တဆုံတခုများမလျော့ပဲစုံလင်လျက်ရှိကြ၏သင်တို့သည်ငါတို့သခင်ယေရှုခရစ်နှင့်ရဲ့၌အပြည့်တင်စရာအခွင့်နှင့်ကင်းလွတ်မြေကြောင်းသင်တို့ကိုအဆုံးတိုင်အောင်ခိုင်ခန့်မြဲမြံစေတော်မူလိမ့်မည်ကျမတို့တွေသခင်ခရစ်တော်ပြားကြွားလာတဲ့အချိန်ထိကျမတို့အသင်းတော်ကပြားသခင်ကြွားလာတဲ့ခိုင်ခန့်မြဲမြံစေဖို့ရန်အတွက်စုတော်တဆုံတခုမှမလျော့ပဲနဲ့အဆုံးအလင်ပေးထားတယ်ဆိုပြီးတော့မှကျင်းစာတက်ကနေဖော်ပြထားတယ်။မြင်မိကြည့်မယ်။ဗရိတ်ကျမ်း7နဲ့အငယ်18မှာယေရှု၏သက်သက်ခံတော်မူချက်ကိုစွဲလန်းသောသူဒီဟုသောထိုမိမ့်မား၌ကျွင်းသောအမျိုးနွယ်။ဆိုတော့စစ်မှန်သောအသင်းတော်မှာစစ်တော်ရဲ့စစ်မှန်သောအသင်းတော်ရဲ့ဘုရားသခင်ရဲ့နှောက်လိုက်သားသမီးတွေအကုန်လုံးကဘာရှိမလဲလို့ပြောထားတယ်လေ။ယေရှုဤသက်သက်ခံတော်မူချက်ရှိတယ်။ Okay 19အငယ်30မှာပယောဖဲဟောသောစကားချက်တဘောသည်ဘာဖြစ်တယ်လဲ?ယေရှုဤသက်သက်ဖြစ်တည်း။ဆိုတော့ကျမ်းစာထဲမှာယေရှုရဲ့သက်သက်ကဘာကိုပြောတာလဲ?ပယောဖဲဟောပြောသောစကားများဖြစ်တယ်။ပယောဖဲဟောပြောသောစကားများသည်ယေရှုဤသက်သက်ခံချက်ဖြစ်တယ်။ Okay အခုကြည့်အောင်ရလေကျင်းငယ်စကုံငယ်လေးစဲ
ngadi thodugo kokwe chen ga tu ichi yin nai pya go i tu ga le ma lou ba ne ma pyu ba ne nga ga tin i lou pho saung be phi yesu i tat te khan do mu che go saung do tin i ni ko do i lou pho saung be le phi i phaya thakin go kokwe lo di ma thakin yesu ya tat te khan che go budu ga te la la le budu ga la pe da le ဘသူက လာပေး ရလဲ ရှင် ယောဟန် ရှင် ယောဟန် ကို ကောင်းကင် တမန် တပါးက စကား လာ ပြောတယ် ရှင် ယောဟန် က အဲ့ ကောင်းကင် တမန် တွေ့တဲ့ ခါမှာ तू က ဝိညာဉ်ပြီး ရှိခိုးဖို့ အတွက် လုပ်တယ် မဟုတ် လား ဝိညာဉ်ပြီး ရှိခိုးတဲ့ ခါမှာ ယောဟန် ကို အဲ့ ကောင်းကင် တမန် က ဘယ်လို ပြောသလဲ မလုံနဲ့ မလုံနဲ့ ကျွန်ုပ် ကိုယ်တိုင် က လည်း သိ လို့ မျိုး ပဲ လှုပ်ဖို့ ဆောင် ပဲ ဖြစ် တယ် ဒီ ဖျား သခင် လှုပ်ဖို့ ဆောင် ဘက် က သူ့ ရဲ့ အလုပ် က ဘာ လုပ် တာ လဲ ယေရှု ရဲ့ သက် တည် ခံ ချက် ကို Faisang la do tu, sang do tu, yu la do tu lu ko de, kong yin dame ye lo. Right, no? So, yo hang go, dredo yi kong yin dame ga, tu ye lo ga, yeshu ye tate kan che go, faisang la do tu. Paya te ken ye, ma ji, ten ye yi go, ye, lo po sang be, pit de su bi do ma, shin yo hang go, biwa ke de. Adi kong yin dame de ba ga be, ပြလိုက်ကြကနေဆက်နေငယ်ကိုမှာပြောရလဲငါကသင်ဤလှုပ်ဖို့ဆောင်ပဲဖြစ်ဤသင်ဤအကိုပျော်ဖက်လဲဖြစ်ဤဆိုတော့ဘုရားသခင်ရဲ့လှုပ်ဖို့ဆောင်ဖက်ခုနကတော့ယေရှုရဲ့သက်သေခံချက်ကိုသေဆောင်လာတော့သူကလည်းဘယ်သူဖြစ်တယ်လဲပျော်ဖက်ဖြစ်တယ်လို့ကျမ်းစာထဲကနေပြီးတော့မှာဖော်ပြထားတယ်ရှင်းလားမသိဘူးရှင်းတယ်လေနော်အဲ့ဒါကြောင့်မလို့ယေရှုရဲ့သက်သေခံချက်ကိုသေဆောင်လာတော့သူကိုဘယ်သူလ
င်ရင်ဒီယေရှုရဲ့သက်သေခံချက်ဟူသောစကလုံးကပေါ့နော်အခြားဘာတွေကွာခြားတယ်လဲအတိတ်ပဲသူရဲ့အတိတ်ပဲကပေါ့နော်ဘာတွေလေးလေးလေးနဲ့ဘာတွေတိတိကျကျမှုရှိတယ်လဲဆိုယေရှုသက်သေခံချက်ကခုနတုန်းကဘာပြောတယ်လဲ the words of a prophet ဘယောဖက်ကပြောသောစကား the king christo ကနေတဆင်ဘယောဖက်ကသေဆောင်လာသောစကားကယေရှုရဲ့သက်သေခံချက်လို့ပြောထားတယ်ရှင်းလားမသိဘူးရှင်းလားတရားဒါလေးစငယ်တင်းငယ်တင်းမှာကြည့်မယ်ဆိုရင်သခင်ယေရှုကမိမိရဲ့အစီခံပြော့ဂျွန်တို့အားပေါ်ပြဖို့ရင်တွေ့ဖျားသခင်အပ်ပေတော်မူတဲ့ထိုသခင်ရဲ့ဗျာဒိတ်တော်ကိုဆိုပြန်ထိုသခင်သည်မိမိကောင်းကင်တမန်ကိုစေလို့၍မိမိအစီခံဂျွန်ယောဟန်အားဗျာဒိတ်တော်အရေးကိုပြတော်မူ၏ဆိုတော့ပယောဖက်ပြောသောစကားကသခင်ခရစ်တော်ကနေပြီးတော့မှကျွန်ုပ်တို့ကိုပေးသောအထူးသတင်းစကားဖြစ်တယ်ရှင်းလားရှင်းတယ်လေနော်โอเคကြည့်ကြရအောင်ခုနတုန်းကအဲ့အကြောင်းလို့ပယောဖက်တယောက်ကသခင်ခရစ်တော်စီကသတင်းစကားတစ်ခုကိုသယ်လာမယ်ဆိုရင်တို့တွေကပယောဖက်ကိုသယ်လာသောသတင်းစကားကိုမယုံမကြည်လို့မယ်ဆိုရင်ဘာဖြစ်ရရောက်တယ်လဲသခင်ခရစ်တော်ကိုမလေးမစားရရောက်တယ်ရှင်းလားမသိဘူး။ဘာဖြစ်ဆိုသခင်ခရစ်တော်ကအဲ့တဲ့တင်စကားကိုပို့ခိုင်းတာ။အဲ့တဲ့တင်စကားကိုသယ်ဆောင်သွားခိုင်းတာ။အဲ့အကြောင်းမလို့ဘုရားသခင်ကပယောဖက်တွေကိုကျွန်တော်ကျမတို့တွေဘယ်လိုဆက်ဆံရမလဲဆိုတာကိုဇာလံကျမ်းခင်105အငယ်15မှာဖော်ပြထားတယ်ကြည့်ကြည့်အောင်လေနော်။ငါထန်၌ဘယ်သိခံသောသူတို့ကိုမထီမခိုင်းနဲ့။ငါဤပယောဖက်တို့ကိုအပြစ်မပြုနေဟုမိန့်တော်မူ၏။ဖယားသခင်တကယ်ပေးသိပေးထားသောပယောဖက်ကိုဘတော်မှပြင့်မာပြီးတော့မှမပြောနဲ့ဘတော်မှပြင့်မာပြီးတော့မှမပြုနဲ့ဆိုပြီးတော့မှဖယားသခင်ကကျမတို့ကိုတတိပေးထားတယ်အဲ့ဒါဆိုရင်ကျမ်းစာထဲမှာစစ်မှန်သောပယောဖက်တယောက်နဲ့ပြည့်ဝသောအရင်ချင်းတွေကဘာလဲနံပါတ်၁သူရဲ့အသက်တာကဖယားတရားနဲ့ပြည့်ဝသောအသက်တာဖြစ်ရမယ်သူလှုပ်ဆောင်ချက်ကိုကြည့်ပါသူတို့ရဲ့အကျင့်ကိုထားပြီးသူတို့ရဲ့သဘောကိုသိကြလိမ့်မယ်။ကောင်းသောပင်သည်ကောင်းသောအသည်မကောင်းသောပင်သည်မကောင်းသောအသည်ကိုတည်တတ်တယ်။ဆိုတော့ထိုပယောဖက်တို့ရဲ့အကျင့်ကိုထောက်တော်သူတို့၏သဘောကိုသိရကြလိမ့်မယ်။စစ်မှန်သောပယောဖက်ရဲ့အသက်တာကိုကြည့်လိုက်ပါ။သူရဲ့အသက်ရှင်မှုကဖျားတရားနဲ့ပြည့်စုံသောအသက်တင်အသက်ရှင်မှုဟုတ်မဟုတ်ကြည့်ကြည့်ပါ။နံပါတ်1
ဟေရှာကင်ကြီးချောင်းငယ်တေကနဲ့တဆယ်မလို့ရှင်အမောက်ခန့်ကြီးခုနဲ့ငယ်ဆက်လေးဆက်ငါမှာပြောထားတယ်လေဆိုတော့ငါဤဤသေးလာလူမျိုးတို့တွင်ပျောဖက်ပြုလို့ဟူမိတ်တော်မူအမောက်ကပါလဲနှွားချောင်းသားလေသင်ပေါ်တဖန်ဒီကိုဆို့ပြီးတော့အသေးလိုက်ခူးစားနေတဲ့အခါမှာဘုရားသခင်ကသူ့ရဲ့အတွေ့အလုံးလို့ဘူးရင်အတွေ့သူ့ကိုယူရင်နှုတ်ချင်ခံတာယူနိုယူနိုလိုက်တယ်ဆိုတော့ဤသေးလာလူမျိုးတို့တွင်ပ
ပြန် တွေ့ အဖြစ် လှုပ် လှုပ် တာ လား မဟုတ် ဘူး ဖျား အတွက် အလုပ် လုပ် တာ နံပါတ် 3 ပျော် ဖက် ဟော သော စကား က နှုတ် ကပတ် တရား တော် နဲ့ ကိုင်း ညီ ရမယ် ပျော် ဖက် ပါလို့ ကိုကို ပြော သော သူ က စစ်မှန် သော ပျော် ဖက် က သူ ပြော သော အရာ ကလုံး က ကျန်းစာ နဲ့ လုံးဝ ကိုင်း ညီ မှု ရှိ ရမယ် နံပါတ် 4 တမန် sorry တရား ဟော ရာ ကျန်းခင်း 18 ငွေ 22 စနစ် မှာ Ma tinga le thara pya mait do mu di mu mu di ko nga do di a be do ti nai ta ni hu twe to lin ho pyo di a tai a mu ma phit ho pyo do saka ma pye song lin tho saka ko thara pya mait do mu mu pyo phe ka ni pi lo ma jut tin ho do ya ka de ke ma phit la bu sin ai lu ka pyo phe a sit ma hoh bu pyo chin na ka pyo phe ti ya ho do saka ka ho de a tai phit ko phit la ya me shin na ma de u a shin na le no now to cook တရားတော်လျာကျန်ခင်းစနစ်ငယ်6မှာအဲ့ဒီပျော်ဖက်တွေကဘာဖြစ်တယ်လဲစစ်မှန်သောပျော်ဖက်ကထူးဆန်းသောယူပါယုံမဟုတ်လို့ရှင့်အိမ်မက်အားဖြင့်ဘုရားသခင်ကဗျာဒိတ်ကိုပေးတယ်ဆိုတော့စစ်မှန်သောပျော်ဖက်တွေကယူပါယုံတွေအိမ်မက်တွေရာတက်တယ်လို့ကြိုတင်ပြီးပြောထားတယ်ဆိုတော့နောက်ဆုံးသောခေတ်ကာလမှာအသက်ရှင်သောကျန်ကျွန်းသောအသင်းတော်မှာဘုရားသခင်ကသူ့ရဲ့ ပျော်ဖက်တပါးကိုဆီလုခဲ့သလားဆီလုခဲ့သလားတကယ်ကိုဆီလုခဲ့ပါတယ်ဒီမှာအသေးစားကြည့်ရအောင်ဘုရားသခင်ကအမျိုးသမီးငယ်တယောက်ကိုသူ့ရဲ့အသင်းတော်နောက်ဆုံးသောအသင်းတော်တင်ကျင်းသောအသင်းတော်ကိုလမ်းညွန်ပြပွေးရန်အတွက်1840ခါမှာအသင်းတော်ကစတင်ပြီးတော့မှတီထောင်တဲ့အခါမှာအသင်းတော်ကလမ်းညွန်ပြမှုတွေလိုအပ်သောအခါမှာဘုရားသခင်ကအယ်လန်ဟာမန်ဆိုတဲ့အမျိုးသမီးကိုပျော်ဖက်ပြပွေးရန်အတွက် သူကိုရွေးချယ်ခဲ့တယ်အမောခန်ကြီးသုံးငယ်ခုနှစ်မှာဘုရားသခင်ကအကယ်စင်စင်သာရပြားသည်မိမိကျွံပျော်ဖက်တို့အားမဖို့မပြပဲအဘယ်အမှုကိုများစီရင်တော်မူမူဆိုတော့အယ်လန်ကဘုရားသခင်ရဲ့ခေါ်တော်မူခြင်းကိုပျော်ဖက်လို့ပွင့်ရန်အတွက်သူလက်ခံခဲ့တယ်သူငယ်ငယ်တုန်းကသူ့ဘောနော်သူကမနာလို့တဲ့အတန်းဖော်တငယ်ချင်းတယောက်က သူကလက်ပြလိုက်တဲ့အခါမှာသူရဲ့မျက်နာမှာဂဲမှန်ပြီးတော့မှတော်တော်ကိုဒဏ်ရာရသွားခဲ့တယ်သူဒဏ်ရာရတဲ့အတွက်ကြောင့်ကျောင်းပညာကျောင်းကနေထွက်လိုက်ရတယ်အတန်းပညာကိုအဆုံးတိုင်ကောင်သူမတက်ရဘူးသူအသက်6နှစ်လောက်ပဲရှိသေးတယ်အဲ့ဒီအချိန်မှာသူ၃ဒဏ်နဲ့ပေါ့နော်ကျောင်းကို၃နှစ်လောက်ပဲတက်ခဲ့ရတယ်တက်ပြီးတော့မှကျောင်းကိုထွက်လိုက်ရတယ် ဘုရားသခင်သူ့ကိုခေါ်တဲ့အချိန်မှာသူတက်က6နှစ်ပဲရှိသေးတယ်သူရဲ့ကျမ်းမာရေးဆိုအဲကိုအားနေပြီးတော့မှအင်အားတွေလုံးဝမရှိတော့တဲ့အချိန်တွေမှာဖြစ်တယ်သူရဲ့ခန္ဓာကိုယ်လေးချင်ကပေါင်9000လောက်ပဲရှိနေတယ်မိသားစုဝင်တွေကသေဖို့ပဲသူ့ကိုစောင့်မျှော်နေခဲ့ကြတယ်အယ်လန်ကအယ်လန်ဟာမန်ကဘုရားသခင်ရဲ့အမှုတော်ကိုအသက် ခုနကတော့သေတော့မဲ့ခန္ဓာကိုယ်အခြေအနေကနေပြီးတော့မှဘုရားရဲ့အမှုတော်အတွက်အနည်း90တန်တိုင်းအမှုတော်ဆောင်ခဲ့တယ်ဘုရားသခင်ရဲ့ခေါ်တော်မူခြင်းကိုဘုရားသခင်ရဲ့ဒီသူ့ရဲ့အမှုတော်မှာပါဝင်ပွင့်ရန်အတွက်သူလက်ခံလိုက်တဲ့အချိန်မှာသူရဲ့အခြေအနေကိုသူအရန်သိတယ်အရန်ကိုနှိမ့်ချတယ်တောင်းပညာရေးကဟိုပါဘောနော်သုံးနှစ်လောက်ပဲတက်ခဲ့ရတယ်ခန္ဓာကိုယ်ကလည်းအရန်ကိုဟိုပါဘောနော်နွမ်း
နာမကျန်တဲ့အချိန်တွေကနေပြီးတော့နောက်ထပ်အနည်း80အသက်ရှင်နိုင်ခဲ့တယ်။သူအသက်86ခုနှစ်မှာဝယ်လွန်သွားခဲ့တယ်။သူရဲ့သက်တာမှာသူအသက်ရှင်ခဲ့တဲ့အချိန်မှာ Ellen White ဆိုတဲ့သူရဲ့အမျိုးသားပေါ့နော်ဒီ James White ဟိုမူရိုဆောင်တယောက်နဲ့သူအိမ်အောင်ပြုခဲ့တယ်။ Ellen G. White ဆိုတဲ့နာမည်နဲ့စာပေမြောက်များစွာကိုသူရေးခဲ့တယ်။ဒါမကသေးဘူးသူရဲ့ခိခါတုံးကကပအရန်ကြော်ကြတဲ့အမျိုးသမီးစာရေးဆရာတူဖြစ်ခဲ့တယ်သူရဲ့စာအုပ်ကိုကပလုံးကဖတ်ကြတယ်သူကျမ်းမာရေးနဲ့ပတ်သက်ပြီးတော့မှသူ
ဟောပြောတဲ့တင်စကားတွေကိုလူတွေတော်တော်များများကအံ့ဩခဲ့ကြတယ်ဒါမှမဟုတ်ဒီပညာရေးနဲ့ပတ်သက်တော့အရာစိတ်ချုပ်တည်မှုနဲ့ပတ်သက်တော့ခရစ်ရဲ့အင်တောင်ရေးအနေနဲ့ပတ်သက်ပြီးတော့မှစာပေလဲသူရေးခဲ့တယ်ခရစ်ရဲ့မိဘတွေနဲ့ကလေးကိုဘယ်လိုပြည့်စုံပြောထောင်ရမလဲဆိုတာလည်းစာပေကိုလည်းသူရေးခဲ့တယ် လူအပ်သောစင်ရည်သူစင်ရည်စင်ရည်သားတွေကိုဘယ်လိုမျိုးကူညီထောက်မရမလဲဆိုတာကိုလည်းသူစာပေတွေရေးခဲ့တယ်ဒါမှမဟုတ်ဒီဘန္တာဆိုဆိုင်ရနဲ့ပတ်သက်သောအကြောင်းအရာတွေကိုလည်းသူရေးခဲ့တယ်လူတွေကဘယ်လိုသာသနာပြုရမလဲခရစ်ယာန်တရားနဲ့ဘယ်လိုအသက်ရှင်ရမလဲဆိုတဲ့စာပေမြောက်များစွာကိုသူရေးခဲ့တယ်သူရေးထားသောအထူးသဖြင့်ပညာရေးနဲ့ပတ်သက်သောသူရေးတဲ့စာကိုဩဇာအာဏာရှိရှိနဲ့ သူကနေပြီးတော့မှလမ်းညွန်ချက်တွေကိုပေးနိုင်ခဲ့တယ်1960ကနေပြီးတော့မှ1960ရှစ်ဆယ်ခုနှစ်မှာအသက်ရှင်ခဲ့တဲ့ဒေါက်တာဖလော်ရန့်စထရိတ်မေယာကနေပြီးတော့သူကပေါ့နော်ဒီကိုလံဘီယာယူနီဗာစီတက္ကသိုလ်မှာကိုလံဘီယာတက္ကသိုလ်မှာသူဘာလို့ခဲ့တယ်လဲဆိုတော့သူပေါ့နော်ဒီပါမောက်ခကြီးတူဖြစ်တယ်ပညာရေးဌာနမှာသူကပါမောက်ခကြီးဖြစ်တယ်သူရဲ့စာအဲ့ဒီခေတ်ခါတုန်းကပေါ့နော်အဲ့ဒီဒေါက်
ပေါင်း90အထက်ကိုရှေ့ပြေးနေတယ်ပညာရေးနဲ့ပတ်သက်ပဲဆိုအစံပေးတဲ့အရာကအရှိကိုအရှိကိုအမြင်နဲ့ရောက်ပြောင်းနေတယ်ဘာလို့ပြောရလဲသိလားဒီနေ့ဒီခေတ်ခါမှာဥမာဒီလူတယောက်ကသူ့တေသနာလုပ်တယ်စာပေစာအုပ်ကိုထောက်လိုက်တယ်ဆိုရင်ဒီစာအုပ်ကအနည်း10နှစ်လည်းရောက်ရောတိတ်အောက်သွားတယ်သူရဲ့ရှာဖွေတွေ့ရှိတဲ့ခါကခင်မမီတော့လို့လူတယောက်ပြန်သုံးလို့မရတော့ဘူး အဲ့ဒါကြောင့်မတက်ကတော့ကြောင်းသူကြောင်းသားတွေတော်တော်များများကသူတို့ကအဆိုင်းမန့်တစ်ခုတည်းဟောပါတော့ဒီဟိုအင်ဂျာတစ်ခုလောက်ခိုင်းတဲ့အခါမှာသူတို့ reference လောက်ခိုင်းတယ်ဆိုတော့အခုဆရာတော်တော်များများက reference လောက်ခိုင်းတဲ့ဟာပေါ့နော်ဒီကိုးကားတဲ့စာပေတွေကစနစ်တည်းမအိုရဘူးစက်ငါးနှစ်တည်းမအိုရဘူးဆိုပြီးတော့မှရှိတယ်ဘာဖြစ်လဲနေ့ပေါင်းတအားများဝိုင်းအဲ့ဒီရဲ့ဟိုပြောမလဲအဲ့ဒီရဲ့ကိုးကားချက်
Yoma, don't think Teddy a conlonga. Ning asem, but thank him, a pila mayo, to a juju jim Roma, pure tare lupure. Darmaga debu, a sa a high ya pep by ma, table of junction nalede, di bonati, pamauka, di corne, decathogani broma, eddy pamauka, doctor, Cliff McKegani broma. Pure the laser, three gemma is sabi to puppy de kama, to pure the laser. The Mrs. White, ye there sabi, a go longa lay. The pipe men yane, top yame swing, go longa, kany mushide. Kany mushide, pipe men banyarama, to now my jinkere. Pipe men banyaria, to now my jinkere. Dama to ye ye that tediga, pipe men banyaya, a ship and my young young lady, subroma, pure ta. ชิยาดาวมะกะเตบูดีตะเด็งบ่เนาะตะเด็งนี่กูจ่อญาได้หลูพอลฮาวีก็นี่บิ่มาบ่เปียวทาได้ล่ะตัวบ่เปียวซะเลยสรอกดีอุทุทะเพิ่นอสอหายะเนี่ยปะทะบิ่มาอะเลนควายเยยตาฉึกกะตะแกกูอั้นออพวยากองเดตัวเนี่ยน้าแลหมู่ดิกะตัวเบยอ่ะนี่ยะซะเลยตัวเปียวแค่เดตัวเนี่ยส่งตินฉึกนี่ตลอดเมียกะ คุณน่ะตรงอ่ะไต่ปั่นปัญญาบ่บ่เนาะดิกะอธิมัดปิゅเดไต่ปั่นปัญญาดิกะอธิมัดปิゅเดเปียวฉินน่ะกะไต่ปั่นบ่มาคัดตะยามชื่อเดบ่ลุบเลยติล่ะอะเลนว้าเยอะซาตอนเนี่ยปะทะตะเนี่ยซออะอย่ากုံลงกูตัวอ่ะนี่ปิ่มาโหอยู่ไล่เดอยู่ปิ่มาไต่ปั่นเนี่ยตั้วปิ่มาไก่ไม่ไก่บ่เนาะตั้วปิ่มมีสิเดยีทาเดอะมันยีทาต้ออะอย่ากုံลงกะมันเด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 พิ่นเนี่ยเดอะคุตะยาจ่อลุบแค่เด Professor Walter Vicks, the Golden City. To sa out, desire of ages, so that's our go, no? Ma, England, I am, she that the London, you ma, at the station of Homer, at the sa out, pass out, net the matter, lady la. English masterpiece. English sape, to the pinball, a masterpiece, the gaggle, a mark and sa out, sape, lumio bono, a sa out, desire of ages, crypto lo in that dozen, mono, mia malubata pientara, a sa out, a di sa out, nina, the matter.
อังกฤษสาปีเป็นมาเยี่ยงกูก้าวในสาวนี่เนี่ยสมัติหาราชีเดถ้าเรามากาเดบูเอลเลนว่าคิดออกมาตัวยิ่งแค่ได้สาบิตัวบาปย่อเดเลยส่วนลุยเอไอคิวลุยเอดีบอนอ๋อดีไอคิวก้าบอบิโรบามยาลาลุยลุยยาเดสระกูตัวใจนี่ปั๊มยามยาสวัสดีตัวจุดเด่นพิโอพิอาทาเดแต่ท่องกูยังมาคุณเนมามามาบอกเนาะไอ้ตรงนั้นลุยบอกเนาะแคนเซอร์ยกระจังกูเสียหุ่นดีตัวนับอยู่ระยะพับย่อเดเลยสระแคนเซอร์สระก้าไวรัสเปลี่ยนปัวเลยกูเสร็จแต่ตัวยาที่คุณตัวเลยตัวตัวท่องกูยังมาคุณเนมาตัวก้าพับย่อเดเลยสระแคนเซอร์สระก้ายกระปูที่คุณพี่เลยกูเสร็จแต่ตัวไวรัสมาเข้าปูสระกูตัวพี่เอาแค่เลยแต่ท่องกูยังอาเซมาได้เป็นปัญญาชนดีเสวะได้เป็นปัญญาชนเลยก็เราดีบิวแค่เลยเขาเด็กแคนเซอร์สระก้าจัมโยกาปูพี่เด็กกูเสร็จแต่ตัวพี่นั่นตัวยังมาเข้าบุไวรัสมาเข้าบุสระกูพาลูกแค่เดี๋ยวตัวอธิมพิวแค่เดี๋ยวตัวเยสาเอาดีอะไรที่ว่ายีดอสาเอาดีก็กระบาปูมาลีคุ้มยังบาดาเปลี่ยนยาส่งสาวเฉิงเมียเดมาแต่กระบาลงบาดาปังยาวยาส่วนเนี่ยบาดาสก้าปังเตียงอาเซเนี่ยตัวเยสาปีดีกูบาดาเปลี่ยนแค่เดี๋ยวบาดาเปลี่ยนแค่เดี๋ยว Ministry of Healing ธรรมกาเดียววันนั้นที่ Country Living Christ of Job Lesson ปัมมาลูบาดาเปลี่ยนเปลี่ยนท่าได้อย่างเดียวสิเดอุมาสุขาเลี้ยงคริสต์โลอินเตตโตสินปัญหาสูสันยาจันปีเจธรรมกาเดียวดีคริสเตียนเองดังคริสเตียนตาตนาพิจิตรสุดสัปดาห์นี้อันยายบาดาเปลี่ยนท่าได้สิเดอเกี่ยวกับคอปี้ลูชเนสเซนสมาร์ทดีเอ็นเอดีว่าวันนั้นดีเว็บไซต์กูตัวบ้าอินบ็อกซ์เดี๋ยวมาวันนั้นดีเอ็นเอ็นวายยี่ท่าตัวสับปีวันนั้นลูชมาเลยสบิโรมาวันนั้นเมซี่ปูท่าปีเลยนะจูซาบิโรมาปูปีแม่อะไรสิดีคนนั้นเราเอลเลนจีวายก็ตัวเตชินตัวเฉยมาตัวยูบายองเลยยากแค่ไหนล่ะยูบายองง่ายยากแค่ไหนตัวยายูบายองก็ช่างมันในการนิบิโรมาในบางอย่างมีอะไรสักที่ยากแค่ไหนคุณน่าดองก็ไปยอเพื่อนมันต่อไปยอเพื่อนเนี่ยวันน้อกันยี่ดอกยานเนี่ยก็ได้ละไปยอเพื่อนเด็กก็อยู่ไปยองยาละยาเด็ดเนาะซึ่งมันต่อไปยอเพื่อนเด็กอยู่ไปยองยาละตัวอยู่ไปยองยาแค่เด็ดเอ้าส่วนเองเอเลนหูจิ้วไฟสาบีเด็กก็พี่อาทิตย์เขียนโนกบัตเดียร์รู้อาซาทูบุละอาซาทูบุมาฮับบุจันซาเยซ่งเต็งเฉกงลงกาจันซาเทกาเนเปซมอรอะเต็งดอเยยงจิเฉกงลงกาจันซาเทกาเปลาเนเดซูเยจันจ้วนดอนอกซงดอคิกาลามาอะเทชินดอพยาธิคินตาทมีดิอะตั่วปโยแพทตูอูเนเนตูอะเทชินเดคามาซูเยยียวเฉลูดิโกตูติเสฉินเนอะยากาทะคินคริสตอเยฉิฉินเมตตาသူရဲ့ဒီသခင်ခရစ်တော်ရဲ့ကြွားလာခြင်းကဘလောက်ထိနီးကပ်နေပြီလဲဆိုတာကိုလူတွေကိုစော်ဩပြီးတော့မှသတိပေးခဲ့တယ်။အလန်ဝိုက်ကနေပြီးတော့မှလူတွေသခင်ခရစ်တော်ဖရားကိုအလုတ်ကျွေးပြုဖို့ရန်အတွက်ခရစ်တော်အတွက်အမှုတော်ဆောင်ဖို့ရန်အတွက်ဒါမှမကတဲ့သခင်ခရစ်တော်ပေးတော်ဒီပြတ်မခြင်းကိုလက်ဆောင်ကိုရရှိဖို့ရန်အတွက်လူတွေကိုစော်ဩခဲ့ပါတယ်။လူတွေအကုန်လုံးအထူးသဖြင့်พระธิคินเยนาสนอบญาติจันดันเยลาจันดีอนาคติจันลูรีนาเลปูยันตวยลูรีกูสอออไปแค่ดันกางกิตมัน3บาตะดินสกากะบาลงมาเปลี่ยนนั่นปูยันตวยตาธนาปิปูยันตวยตูสอออแค่ดันดารมกะดิอีกางกิตมัน3บาตะดินสกากะบาลงกว่าลงกูลีเลเมียนๆเปลี่ยนนั่นปูยันตวยวินกะปูยันตวยตูอะทินดอกูไตตนอาไปแค่ดันအဲ့ဒါဆိုရင်အလင်းဝါရဲ့ရေးထားသောစာပေတွေကသူပြောသောစကားတွေကဘုရားသခင်နှုတ်ကပတ်တရားတော်နဲ့ကိုင်းညီမှုရှိသလားရှိတယ်ဖတ်ပူမှသိလိမ့်မယ်ဖတ်ပူမှသိလိမ့်မယ်သူရေးထားသောရအကုန်လုံးကသူကိုယ်တိုင်ဘာပြောသလဲဆိုတော့သူရေးထားသောစာပေတွေကဤကျမ်းစာကိုလူတွေပြန်ပြီးဖတ်ဖို့ရန်အတွက်ဤကျမ်းစာကိုပြန်လည်ပြီးတော့မှလူတွေပို့ပြီးနားလည်အောင်သူကရေးထားခြင်းပဲဖြစ်တယ်။ဆိုတော့ဘုရားသခင်နှုတ်ကပတ်တရားတော်နဲ့စန့်ကျင်သောရေးထားချက်တွေတခုမှမရှိပါဘူး။အဲ့ဒါဆိုရင်ဒီ LNG White ကိုစစ်မှန်သောပျော့ဖက်အနေနဲ့ဘယ်လိုမျိုးလက်ခံနိုင်တယ်လဲ
Thế tu của lâm thi bù tu yết hai đại sáp biểu là khao mà phát bù bên này, tiền tu của sinh mệnh đó bây giờ phải tiêu này này, lấy khăn lụa ra là, mày ra bảo, tu yết sáp biểu khao mà phát bù bù, tu của lâm mất thi bù soi này, tiền bây giờ mà tu của sinh mệnh đó bây giờ phải tiêu này này, tiền lấy khăn lụa mày ra bảo, để cha ra cái đó sinh mệnh đó ở trên đó mà, trên trên đó ở trên đó trước, bây giờ thì kia bây giờ phải tiêu ba, sáu của sáu mà. Alan White gắn nếp bia mà sim mân đọc bia pet đi hào nè nè sít sĩ mùi a gong long, thêm nhà tù sít sĩ kê đe. Tù ao mìn kê ba đe. Bây giờ pet đào yên a lâu lê tù tè tama tù lâu kê đe. Ima chịu mày sư đe. A bít nè yaga. Tù yên sao mèo mèo sọt tè gà. Tù ao ao lao yu bia mà pet di ba. Ku ku rèn pet di di ba. Lude gà ho di bia pet gà a tù ba. A mèo mèo ho xiao cha bi bia nè đe tè ma. Tu yết sa bi gu gu ren gao yu bi ro ma pe ji ba krito lo in ta do sin su le sa au ga si mi ji ba bu yan go sha phwe ya lwe do sa au ta au le phit ba de tin ko dai ai sa au go yu bi phat lai de ka ma tin sa au phat lai de a twe chong ga the king krito ne ni ka se da la tu yết ye ta mu ga nok pat de ya ro ne blao kai ni mu shi da le so ra go tin twe la do a ka ma ai di a che ma Then any sappy go, polite it down, then a jungle, pure shin layman. Any canzam with the king crit on a bobby jenny dog canzam, the king crit dog go, bobidoma, miawa tintin, bobidoma, thilaya do, d. Winning ye a tweetum, thin bear yanema, na wabona d, or lay you lumaya with pilayman. Tia, shimpolugani bidoma, simmon do, a yo peku, little shoot on a pata bidoma, drop up your tart the lazer. But your petty go. Goga, my young gibbernet, be better so ye. By Peter the lay. Yen and the yarder, you know, yen and the yarder. Jens are tegani bidoma. But your pet, bure do ya. But your pet, low do a ya a gong longa. Tomorrow, thief the chaswa, lila sisson, sissy jiba. To be your pet, bure do cigar, be your pet, a fashion moo. A gong longa. Jens are ne. มะไลมะก้านหนีบุสอยแต่ดีถ้าว่าอเกยล้วยบะยอเพฮอดออะยากะเปียวดอสกาตุยอะแท้ရှင်มุตุยอะลุษาหมู่กาจ้านษาเนี่ยก้านหนีมั้ยสอยเนาะตินเล็กกูเล็กขันยามะอะฉินนี้มาရှိပါတယ် This is what Jesus asked of his end time people today ဒီနေ့အချိန်မှာနောက်တင်ကျွန်းတော့အသင်းတော်မှာသက်ရှင်တော်ဖျားသခင်သားသမီးတွေကိုလက်ခံဖို့ရန်အတွက်သခင်ခရစ်တော်ကတောင်းဆိုနေပါတယ် မေဆွေတို့ကျမတို့တွေပျော်ဖက်ကိုမယုံကြည်ဘူးပျော်ဖက်ကိုညင်းပယ်တယ်ဆိုရင်ဘာဖြစ်မှာလဲလူကခရီးခွန်းနဲ့ငယ်27 30ငါဆိုဒီကမိမမွေတော်သူတို့တွင်ဘာတိစံဆရာယောဟန်ထက်ကြီးမြတ်သောပျော်ဖက်တယောက်များမရှိသို့တော်လည်းဘုရားသခင်နိုင်ငံတော်တွင်အငယ်ဆုံးသောသူသည်ထိုသူထက်သာ၍ကြီးမြတ်၏အခွန်ခံသောသူမှစာ၍လူပေါင်းတို့သည်ပျော်ဖက်စကားကိုကြားနာရလင်ဘုရားသခင်ကိုချီးမွမ်း၍ယောဟန်ပေသောဘာတိစံကို
balo jadi le, badi sengu kanjar le, dodo luda awsi le, adi piyopai gu lama lemakan, yohan gu piyopai ni lemakan lo luda awga budo le, parishan ni janta domuga, dodo ajo longa, piyat ken jansi domudo, Yesu do gu peywe yohan I badi sengu makan be ni jai, piyopai ni janta pokodiga balo dale.Piyad kini suci Yesus aku lama lama kembali, Yohan gule, piyah panen lama kembali, balok kat le, ni cingu makan kejar babu. Piyah pegu nyem peda, semen do piyah pegu nyem peda ga, dah piyad kini aluro mahau babu. Ni ko kini nasi nasi ma babi otah, ni ko sorry Yasmin caw duriya sa sa kini nasi nasi ma babi otah le tu payah ni no, dengan ini payah tu kengo yang cica lo, do biulin di cica le mi, payah pedo go yang cica lo, to do biulin awmin cica le mi, payah pedo
ယုံကြည်ပါယုံကြည်မယ်ဆိုရင်အသက်တာမှာအောင်မြင်မှုကိုရရှိမယ်အထက်တဲ့ဝိညာဉ်ရေးရအောင်မြင်မှုကိုရရှိမယ်ဆိုပြီးတော့မှဘုရားသခင်ကကတိတော်ပေးထားပါတယ်နောက်ဆုံးတော့ခေတ်ကာလမှာပျော့ဖဲ့တော်များများကသွန်သင်ချက်အသစ်စနဲ့အများကြီးထုတ်လာတယ်သွန်သင်ချက်အသစ်စနဲ့အများကြီးထုတ်လာတယ်တတိပြုကြပါဗရိဇံခေ20ငယ်18ဆက်ကိုမှပြောထားတယ်လေဤအရာတို့၌ထပ်၍အသစ်သွင်း၏ပြောချင်တာကအနာဂတ်ကျင်စကားကိုကြားသောသူပေါင်းတို့အားငါဤသက်တည်ခံသည်ကအကျင့်သူသည်ဤအရာတို့၌ထပ်၍အသစ်သွင်း၏ဘုရားသခင်ကျမ်းစာကိုထပ်ပြီးတော့မှအသစ်သွင်းတာရှိတယ်။ဤစာဆောင်၌ရေးထားသောဘေးဒဏ်တို့ကိုထိုသူအပေါ်သို့ဘုရားသခင်တည်ရောက်စေတော်မူမည်။အကျင့်သူသည်ဤစာဆောင်ဤအနာဂတ်စကားအချို့ကိုနှုတ်ပယ်၏။ဤစာဆောင်၌ရေးသားထားသောအသက်ပင်နှင့်၎င်းသက်ရှင်သောမြို့တော်နှင့်၎င်းထိုသူဆက်ဆိုင်သောအခွင့်ကိုဘုရားသခင်နှုတ်ပယ်တော်မူမည်။အယံတည်ပြုပါ။ဘုရားသခင်နှုတ်ကပတ်တရားကိုထက်ထက်လို့မရဘူး။နှုတ်ယူလို့လည်းမရဘူး။အယံတည်ပြုဖို့ရန်အတွက်လိုအပ်ပါတယ်။နောက်တစ်ခုကပါလဲဆိုတော့ Please God's people into a closest call, walk with Jesus and a deeper study of his word. ဒီဖျားသခင်ပေးထားသောပျော့ဖက်ကနေပြီးတော့မှသူရေးထားသောစာဆောင်တွေကဖျားသခင်ရဲ့လူတွေသခင်ခရစ်တော်နဲ့အနီးကပ်ဆုံးပို့ပြီးလိုက်ရှာပို့ရင်တွေ့ဖျားသခင်နှုတ်ပတ်တရားတော့ပို့ပြီးတော့မှဖတ်ပို့ရင်တွေ့အားပေးသောအရာဖြစ်ပါတယ်ဒါမှမကသေးဘူးအသင်းတော်မှာခက်ခဲသောအချင်းနေနဲ့ကြုံတွေ့ရသောအခါမှာအသင်းတော်ရဲ့အရှင်းနာကမရှင်းဘဲနဲ့မုံဝါဝါဖြစ်သောအခါမှာဘုရားသခင်ရဲ့ပျော်ဖက်စကားတွေကဘာဖြစ်တယ်လဲပျော်ရွှင်မှုကိုပေးတယ်အပြစ်တနာရဲ့အဖြေကိုပေးတဲ့အရာဖြစ်ပါတယ် Help protect God's people from fanaticism, deception and spiritual stupor ဘုရားသခင်ရဲ့ဒီပျော့ဖက်တွေဟောပြောသောစကားတွေကဒီဘုရားသခင်ရဲ့လူတွေကကောက်ွယ်ပွေရန်အတွက်အစွန်းရောက်တာမျိုးတွေမဖြစ်ပွေရန်အတွက်ဘုရားသခင်ရဲ့ဒီပျော့ဖက်ပြုသောစကားရဲ့ပျော့ဖက်ဟိုပေးခြင်းဖြစ်ပါတယ်အဲ့နောက်တစ်ခုကဘာလဲဆိုတော့ပျော့ဖက်တွေကဘောနော်ပျော့ဖက်ပေးသောစကားတွေက it helps God people understand end time prophecy နောက်ဆုံးတော့ခေတ်ကာလမှာအထူးသဖြင့်အချိန်နဲ့ပတ်သက်သောဒီပြတဲ့ကျွတင်ဟောထားသောအရာကိုနားလေပွေရန်အတွက်နားလေပွေရန်အတွက်ဤပယောဖက်တွေကဘုရားသခင်ကသူတို့ကိုတည်င်းစကားတွေပေးပါတယ်ဒါတော့မကသေးဘူးသခင်ခရစ်တော်ဘုရားဒုတိယအချိန်ကြွလာပွေရန်အတွက်လူတွေကိုကူညီပွေရန်အတွက်ဤကဘာမြေကြီးမှာဘလို့အသက်ရှင်ရမလဲဆိုတာကိုလက်ညွန်ပေးသောစကားတွေဖြစ်ပါတယ်ဘုရားသခင်ဤမှာရှိသောသာသမီရောက်တိုင်းကိုအလုံးမပင်ချစ်ပါတယ်ချစ်တဲ့အတွက်ကြောင့်ဒီကျမ်းစာကိုလေ့လာတော့ခါမှာစိတ်လှုပ်ရှားမှုရှိရှိနဲ့အထူးသဖြင့်ဒီကျမ်းစာရဲ့ prophecy ဒီဗျာဒိတ်ကျမ်းတွေကိုဖတ်တော့ခါမှာစိတ်နှလုံးထဲမှာဒီလက်ဆက်တော့ဒီနားလည်မှုတွေနဲ့ရှိဖို့ရန်အတွက်ဘုရားသခင်ရဲ့နောက်ဆုံးတော့ခေတ်ခါမှာပေးထားသောပျော်ဖက်ရဲ့စကားကိုနားထောင်ကြပါအဲ့လိုနားထောင်ခြင်းရပြင်သင်အသက်တာမှာဘုရားသခင်ပေါ်ပြသောအလင်းတရားများကိုဘေးအမျိုးမျိုးနဲ့ပေါ်ထွန်းလာတာအဲ့အလင်းတရားကိုပေါ်ပြပေးလာတာကိုတွေ့ရပါလိမ့်မယ်။တတိယဖို့ဇေမဲအရာတစ်ခုကပါလဲဆိုတော့ဘုရားသခင်ကနောက်ဆုံးသောကြံ့ကျင်သောသူ့ရဲ့သားသမီးအကုန်လုံးကိုကောင်းချီးပေးဖို့ရန်အတွက်ပျော့ဖက်ကနေတဆင့်တည်င်းစကားတွေကိုပေးထားခဲ့တယ်။အဲကြောင့်ဘုရားသခင်ကိုကျမတို့ဂုဏ်တော်ကိုချီးမွမ်းဖို့ရန်အတွက်ဖြစ်ပါတယ်။သူရဲ့သားသမီးတွေနောက်ဆုံးတော့ခေတ်ကာလမှာအသက်ရှင်သူသားသမီးတွေကောင်းကင်နိုင်ငံရောက်ဖို့ရန်အတွက်နီလန်ပေါင်းမြောက်များစွာနဲ့လမ်းညွန်ပြမှုတွေကိုပေးနေပါတယ်မက်သဲခရီး19အငယ်28 29မှာဗာပြောထားတယ်လဲတနောတို့ဒီရှိသမျှကိုစွန့်ပြေးပြီးကိုရိုနာတို့လိုက်ပါပြီငါနောက်တို့လိုက်တော်သူတို့ဒီ10နှစ်ခုသောပလင်ပေါ်မှာထိုင်လျက်ငါဤမအစ်တီလာလူမျိုးဆက်နှမျိုးတို့ကိုစစ်ကြောဆင်ကြလိမ့်မည်။
အစင်သူသည်ငါ၏နာမကြောင့်အိမ်လဲညီအကိုနမမိဘသားများတည်းဟုသောတပါးပါးကိုဆွံ့၍ထိုသူသည်အစတရာသောအကျိုးကိုရ၍ထာဝရအသက်ကိုအမွေခံရလိမ့်မည်။ကျမတို့တွေသခင်ခရစ်တော်နောက်ကိုလိုက်တော့သခင်ခရစ်တော်ဟောပြပြသောစကားများကိုနားထောင်တဲ့အတွေ့အကြောင်းတချို့သောအရာကိုစွန့်လွန်ရလိမ့်မယ်။သို့သောဘုရားသခင်ကပြောတာလဲအစတရာသောအကျိုးကို အဲ့အကျိုးပါလဲထာဝရအသက်တင်းတွဲအမွေခံရှိပါတယ်အဲ့ဒီအမွေကိုတင်ရယူဖို့ရန်အတွက်ဖြစ်ပါတယ်ကဲတချို့မေခွန်းရှိလိမ့်မယ်တင်းတော်တို့ကမှာဒီပျော်ဖက်မရှိဘူးဆိုရင်ဘာဖြစ်မှာလဲဘာဖြစ်မှာလဲဗျာဒိတ်တော်မရှိရင်လူတို့ဒီအကျိုးနဲ့ဖြစ်ကြ၏တရားကိုစောင့်တော်သူမူကားမင်္ဂလာရှိ၏ဆိုတော့အသင်းတော်မှာ ຢາໄດ້တော့ຢູ່ປາຍໍບໍ່ຊິບູຊື່ຫຍັງບໍ່ຜິດລະລູດີກາປຽດສີສົງຊ່ອງເລີຍແມ່ໂຕດໍພະຍາທະຄິນແຍມາຈິມາບໍນໍອ້າມາຈິອ່າງເລີຍນໍສາລັນຈຶ່ງຄັນຄຸນະສັດເລງເງກູດະເຊມາຈະນໍໂຕດີກູເລັກຂະໜາດຕັດຕິມຍາກູມຽຍາບາປະຍໍເພັດດີຕະພັດມາບໍ່ມາຊິບາຈະນໍໂຕດວງກາລະອປາຍຊັນກູຕິດໍດູມາຊິບາພາໂຊລູດາເລີຍສໍລະປະຍໍເພັດມາຊິບູຊື່ກູບາຜິດນະຊາກູມາຕີຍາບູຈະນໍໂ
back to Jesus and the Bible, the people will flounder. So I think not kuka peyopet mishibu lenyon pia mu mishibu the king kritos zigo piana boyen dwe jenza zigo piana boyen dwe nyon pia do peyopet mishibu so in lude ba pia male. Lude ga a jone pila ime subiroma popya tare. Lude ga pia sile ime subiroma popya tamare. Now tell me gund kuka. We additional true prophets. Di akuka laga nebiroma krito pia jola me tinka la ti di zate ma. Peyope, simman do peyope pola umala. Pola umala. Pola na indire. Pola na indire. Papilo le soro, yola nagati jake neng ane seshi ne sakuma, papilo le, yipayo ne yame, piyade de yame, pola pime. Pobita di tabo ga, mate ken yikone nge senga, mate ken ne sali nge sete ne sali male, ma yuin do peyope, meisa peyope di pola me soro, atiza po piyata le le no. Gen. Tetaraga, Payo Petty, Hotta, three at the Shimugo, Tin Nokabet de Arone Chamber, Sava, to Pure Yaga, Homahop, Dicha, Wabono, Gugura, Jensa, Papa, Gugura, Lilava. As in, Tia. Pay out the king of Moshe go. Payo Penny, eh? Eat at Ekadru Biga, Nibidoma, eat the Ludwig, Trella Buyan Dread. Pay out the king to Payo Penny, eh? Kind care, eh? Kind care there, Lumia boy and dread. Daramagadu, pay out the king gale, Nichinsia, your hango, but your pet the barn in it, the king crypto, but tamarjin, jolla do kama, luditu, Michian in a lecam boy and dread, your hango, but your pen in it, a thump you care there. Tea time, now son of Kigalama, pay out the kinga, 3 years after media go, Lumpia boy and dread. A thin dog go, con api boy and dread. A thin dog go, de sound like boy and dread. But your peggo, be care body. But your pay ye, hoja do cigardi, tomorrow lecker messing, tomorrow at that dama, tomorrow at that dread, gown you be yashima pipare. I say, then not the no digger, but will be open machidale, is yamigo, shilaware. Papillo machidale. Babylon Michidale, then not dinner, Babylon dinner, or be open Michidale. Here me, meeting cigar, can you name a goma? Pay out the king, a pinyat dodi go, lime michelle, pay out the king, the yard or go, nam a town door kama. Pay your pet, the Michido. Be your pet, a gale, Michida at Redzal, you buy young go, pay out the king, a tapido mamma hopo. Did ya? You mean a cottage can set chung and lay chum about your tale. They know the Nasgago Namata. They know night nga tabo pinya de alendu malai. Nga the soso tire, they know she a yado, a tata silo, though, nga jump your peris gago. Namatam ben neither ghetto. Yakule, Namatam ben nilly. E ango, she lo you are ghetto, nga pissing me. Ludiga piadakin, pinya cigago. Piadakin pinya do sebago, like Michel do a kama. Anything no ma piadakin, but your pet, Bilu, mea bao. Bilu, mea bao.
မိတ်ဆွေတို့ကျမတို့တွေဘုရားသခင်ပညတ်တော်ကိုပြန်ပြီးတော့မှနားထောင်ဖို့ရန်အတွက်လူတွေကဘုရားသခင်ပညတ်တော်ကိုလာလျှောက်တော့အခါမှာအဲ့ဒီမှာပယောဖက်ကိုပို့ဆောင်ပေးပါတယ်အဲ့ဒီပယောဖက်ကအသင်းတော်ကိုခွန်အားပေးဖို့ရန်အတွက်အသင်းတော်ကိုလမ်းညွှန်ပေးဖို့ရန်အတွက်ဘုရားသခင်ပို့လာခဲ့ပါတယ်ကျင်ကျွန်းတော်အသင်းတော်မှာဘုရားသခင်ကဒီသူပညတ်တော်ဆက်ပါအပါဝင်ဥပုံနဲ့ကစနေနဲ့ကဥပုံနဲ့ဖြစ်တဲ့ဆိုစတင်ပြီးစောက်ထင်းလာတဲ့အခါမှာဘုရားသခင်တကယ်ပဲပညာဟောပါတော့ပျော်ဖက်တပောင်းကိုလူအပ်တော်အချိန်မှာအချိန်မီပို့ဆောင်ပေးခဲ့ပါတယ်။ကျမတို့ရဲ့သက်တာမှာဝင်တော်ရေးသောစာပေတွေကိုဖတ်ပြီးတော့မှကျမတို့အတွက်အကျိုးရှိရှိဖြစ်ဖို့ရန်အတွက်အဲ့ဒီစာပေတွေကိုဘလို့ဖတ်ရမှာလဲ။ဘလို့ဖတ်ရမှာလဲ။ဒီကြည်အောင်ယေရှုခရစ်အားဖြင့်သင်တို့အားပေးတော်မူသောဆုကျေးဇူးကိုငါထောက်၍သင်တို့အကြောင်းကြောင့်ငါဖျားသခင်ဆုကျေးဇူးကိုအစင်မပြတ်ချီးမွမ်း၏ထို့ကြောင့်သင်တို့သည်ငါတို့သခင်ယေရှုခရစ်ပေါ်ထွန်းတော်မူခြင်းကိုမျော်လင့်၍နှင်းစင်ဆုတော်တစုံတစ်ခုမြမလျော့ဘဲစုံလင်လျက်ရှိကြ၏သင်တို့သည်ငါတို့သခင်ယေရှုခရစ်နှင့်ရဲ့၌အပြစ်တင်စရာအခွင့်နှင့်ကင်းလွတ်မည်အကြောင်းသင်တို့ကိုအဆုံးတိုင်အောင်ခိုင်ခန့်မြဲမြံစေတော်မူလိမ့်မည်။ဝိညာဉ်တော်ရေးစာပေတွေကိုဆွတ်တောင်းပြီးတော့မှဖတ်ကြည့်ပါ။သခင်ခရစ်တော်ရဲ့လမ်းပြမှုသခင်ခရစ်တော်ပြားဒုတိယကျင့်ကြွလာတဲ့အထိသင်ရဲ့အသက်တာမှာအပြည့်တင်စရာအခွင့်နဲ့ကင်းလို့သောအသက်တာကိုသင်ကိုပြင်ဆင်ပေးနိုင်ပါလိမ့်မယ်။သင်ရဲ့ယုံကြည်ခြင်းကနောက်ဆုံးသောအချိန်ကာလအထိခိုင်ခန့်မြဲမြံစေဖို့ရန်အတွက်သင်ကိုဆောင်မပါလိမ့်မယ်။ကျမတို့တွေကျန်းစာယုံကြည်ရပြီလေကျန်းစာတစ်ခုပဲရရမှောက်လားအခုနောက်ပိုင်းမှာပေါ်လာတော့ဒီပျော်ဖက်တွေကိုဘာလို့လက်ခံစရာအကြောင်းရှိသေးတယ်ကျန်းစာနားလည်ရပြီမဟုတ်ဘူးလားဘေးဆရာမေကွန်းရှိပါတယ်မှန်ပါတယ်ခရစ်ယာန်ရဲ့သွန်သင်ချက်မှုတွေအကုန်လုံးကကျန်းစာကနေပဲလာပါတယ်တို့တော့ခုကျမပြောတဲ့ဝိညာဉ်တော်ပျော်ဖက်ပြောသောစာပေဒီဆုဂျေစုကဘယ်နောက်ဆုံးတော့အသင်းတော်မှာနောက်ဆုံးသောခေတ်ကာလမှာကြံ့ကျင်းသောအသင်းတော်ဘုရားသခင်ကပေးသောလက်ဆောင်တစ်ခုဖြစ်ပါတယ်။အဲ့ဒီလက်ဆောင်ကလည်းကျမ်းစာကိုပဲလူတွေပြန်ပြီးဖတ်ဖို့ရန်အတွက်လမ်းညွှန်သောအရာဖြစ်ပါတယ်။လူကာခရစ်ကိုယ်ငယ်28နဲ့29မှာပယောဖက်ကိုညှင်းဆိုမယ်။ပယောဖက်ရဲ့အကြံဉာဏ်ကိုကျမတို့က reject လုပ်တယ်။ညှင်းဆိုတဲ့ဆိုရင်ဘုရားရဲ့အလိုတော်ကိုကျမတို့ကညှင်းဆိုတာနဲ့အတူတူပါပဲ။အဲ့ဒါကြောင့်မို့ image တော့ဘုရားသခင်သားသမီးတွေကိုဘာအပေးချင်တယ်လဲဆိုတော့ပယောဖက်တွေကိုစစ်ဆေးပါသူတို့ပြောသောအကြံဉာဏ်တွေကိုသူတို့ပြောသောစကားတွေကဘုရားသခင်နှုတ်ကပတ်တရားတော်နဲ့ကိုင်းညီမှုရှိမရှိကိုတိုင်စစ်ဆေးကြပါခုနတုန်းကကျမတို့ရဲ့ယုံကြည်ခြင်းကကျမ်းစာတစ်ခုကနေပဲဟောပါတော့ဒီအခြေခံရပါမယ်ပြောသောသူတွေကလည်းပယောဖက်ရဲ့စာပေတွေကိုပယောဖက်ရဲ့အကြံဉာဏ်တွေကိုဟောပါတော့ဒီဟိုလိုက်ရှောက်ဖို့ရန်အတွက်လိုအပ်ပါတယ်ဘာလို့စစ်မှန်သောပယောဖက်တွေကဘုရားသခင်နှုတ်ကပတ်တရားတော်နဲ့အညီစကားပြောမှဖြစ်တဲ့အတွက်ကြောင့်ပဲဖြစ်ပါတယ်။နောက်တစ်ခါပြန်ပြောမယ်။ပယောဖက်ရေးသားသောအရာတွေပြောသောအရာတွေကဘုရားသခင်နှုတ်ကပတ်တရားတော်နဲ့မကိုက်ညီဘူးဆိုရင်လုံးဝညင်ပယ်လိုက်ပါ။ပယောဖက်တယောက်ကစစ်မှန်သောပယောဖက်ဟုတ်မဟုတ်ကိုကိုယ်တိုင်ကမစစ်စီဘူးဆိုရင် We are not basing our faith upon the Bible. ကျွန်မတို့ယုံကြည်ခြင်းကိုဖျားသခင်နှုတ်ပတ်တရားတော်နဲ့အချိန်မခံလို့ပဲဖြစ်ပါတယ်။ဒီမှာရှိသောဖျားရှင်သားသမီးတွေ၊ရုပ်သံကနေစင်ကြားနိုင်ရသောဖျားသခင်ရဲ့သားသမီးတွေ။အလန်ဝိုက်ရဲ့စာပေတွေကိုအလန်ဝိုက်ကတကယ်စစ်မှန်သောပျော်ဖက်တရားဟုတ်မဟုတ်သင်သိဖို့ရန်အတွက်သူ့ကိုသိဖို့ရန်အတွက်သူ့ရဲ့စာပေတွေကိုသင်ဖတ်ကြည့်မလား။အကယ်၍သင်ဖတ်လိုက်တဲ့သူ့ရဲ့စာပေတွေကဖျားသခင်ရဲ့ကျမ်းစာတော်နဲ့ကိုက်ညီတယ်ဆိုရင်သင်သူ့ကိုပျော်ဖက်တရားအနေနဲ့လက်ခံဖို့ရန်အတွက်စိတ်ဆန္ဒရှိပါသလားကျမတို့ခဏလေးမတက်ထပြီးဆုတောင်းရအောင်လေနော်ကောင်းကင်ဘုံ၌ရှိတော်မူသောမြတ်စွာဘုရားသခင်ကိုရောသည်ကျမတို့ကိုအလွန်မပင်ချစ်ပါ၏ကျမတို့ဤနောက်ဆုံးသောခေတ်ကာလမှာသက်ရှင်ဖို့ရန်အတွက်တကယ်ကိုဒီအထူးလမ်းညွန်ပြမှုတွေလိုအပ်ပါ၏ကိုရောရှင်ဘုရားစစ်မှန်သောပျော်ဖက်များကိုကျွန်တော်ကျမတို့သည်ကျမ်းစာကညွန်ကြားမှုအတိုင်းတေချာစစ်ဆင်းနိုင်၍သူတို့ရဲ့ကောင်ဆယ်ကိုရယူနိုင်ဖို့ရန်အတွက်မာစာပေးသနာအိုမြတ်စွာဘုရားသခင်ကျမတို့တက်တာနိုင်သခင်ခရစ်တော်နဲ့ပိုးရရင်နေနိုင်ပိုးရန်အတွက်သခင်ခရစ်တော်၏အလိုတော်တိုင်းပိုးရသက်ရှင်နိုင်ပိုးရန်အတွက်ရောက်တိုင်းကျမတို့ရောက်တိုင်းကိုကောင်းကြီးပေးပြီးလမ်းပြပို့ဆောင်ပေးသနာတော်မူပါ။အိုမြတ်စွာဘုရားသခင်ကို
Broye Simondo, Biopea Sapi, Paywe Young Chi, Theta Night, Gurone Poe, Jinin, and Dotan Yau Dine, Pinabuy and Mazza be the Narama Mizan, the body of Dara Shikrito and Amagun be sit down by Pa. Amen.